ကာယကဝစီကမနောကပပဒောတခသိနာပြိတုကပြပါစေခြင်းအจุငါပထမဒုတိယတတိယတတိယ

ဖျာမမရှာရာဝိုင်းရှင်ပြရောရသောကမ္မူကံစေတနာတို့ကြောင့်ပြီးတော်တို့အတ္တဆင်းပြေသောဝိပဿနာညာ ပြပါပါလို့ရှင်ပြဆင်ရကိုယ်ပဲပြတတ်ချမ်းသာကိုယ်ရဆောင်တပ်ပေတော့ဘုရားမျက်စုံရရနာတရားမျက်စုံရရနာတံဃမျက်စုံရရနာဤရနာမျက်သုံးပါးနှင့်တကဝဆရာတခင်ကြီး ဧသုရှင်ပြတ္တမှုတ္တ။ရဟန္တာတသုမောကောဆရာတော်ဘ야ကြည်ညံတော်အားယမန်၍သက္ခာပုဇာပုမြာမန်လျောကြောကြရသောပုဇဝန္တာတက္ကဆာဗဏ္နာမဂရဝကုသောကံစေတနာ။ တထပညာဝရိယရုချေမိမေတောအလိုရှိတောင်းတာပန်စေအမြညာနောအပ်တော်ဒုက္ခကတ္တိတို့ဤချုပ်ရာငြိမ်းရာသိရာပြည့်သောနိဗ္ဗာန်သို့လကောင်တထာငါယကိလေသာတို့ဤချုပ်ရာငြိမ်းရာသိရာပြည့်သောနိဗ္ဗာန်သို့လကောင် မိမေတ္တာစိုးစားစေပွားများစေအာထောသဲပြည့်တော်ဌာနသီလတမထာဝိပဿနာဉာဏ်တည်လင်းမြန်စွာမဉဏ်တို့စေစုပြွည်၍နိုင်ပတ်တို့မြတ်မောပြုနိုင်ကြသည်ဖြစ်ကြစေ အန္တေတင်တရနေနာသဟအထင်္ဂသမ္ပန္နကတဥပတ္ထသတိလသမာတိယမိဣဒံမေပောဉ္ဏ အတဝကယဝဟဟတုအိမံပုံညာပါကံသဗ္ဗတတ္တနာဘာဇိမပိတရနေနာတဟအထင်္ဂသမ္မနာကတဥပဒတ္တပရမတ္တသီလံ သမံတာရုကံကတောဝအပမတေနတံပါတိဌာဂန္တယမောဇ္ဇတရားမနာဇာဇသပိမာရှင်ဥစွာအနုမောဒနာဂုံပြုလွန်မြပြဲ့အပ်ခြင်းမြဲသွားမှာဖြစ်ပါလေတို့ကြောင့်ဒီကနေ့တရားညာအထုသစ္စာဓမ္မတပင်ရဲ့၄ညာမြောက်သောနေ့ ဤနေပေ umas, ါ်၌အမြတ်ဆုံးသောတရားအလုဘုမတ်တေကာလာရောက်လူတန်းကြတဲ့ဓမ္မဒါနကုသိုလ်ရှင်များကတော့မန္တလေးမြို့ချမ်းအေးသာဇာမြို့နယ်ကွလွန်တုနှစ်ဖက်မိဘများအားရည်စွွ့မွတ်တာ၍ဥနယ်လင်တော်จุจุခိုင်းတမေဧတီရိကျော်ပွင့်နဒီကျော်သာနေအောင်ထွန်းလင်ခိုင်တင်သာဆတ်ချုပ်ဆိုင်မိသားစုများကလည်းပြေတော့ ဓမ္မပုဒ္ဒါအနေအပြင်နဝကမ္မအလူတော်ငွေ7သိန်းနှင့်အတူရွှေချင်းမြေမြတ်စွာဘုရားဘတ်စုံမွန်မန်ပြည့်ပြည့်နိုင်ရည်အတွက်မန္တီးအလူတော်ငွေ700တောင်းဓမ္မရံတိနိဗ္ဗာဒကုသလဒါနသာသနာပစ္စယနှုတ်ကဟာပစ္စည်းလေးပါးထောက်ပံ့နိုင်ရည်အလူတော်အပြင်700တောင်းစုစုပေါင်း763သိန်းတို့ကုလတန်းမူအားငမှုမတနာဂုံပြည့်လွာရယူပင်းနိုင်ပါရန်ပန်ချာအပ်ပါသည်

လည်းပြတာမန္တလေးမြို့သေမောရံရန်နှင့်ဥတောင်းញတ်တို့ခင်လမိသားအောင်ချမ်းတာမိသားစုများကနေပြဓမ္မပူဇာအနေအပြင်နဝကမ္မလို့ကျတဲ့နှစ်သိမ့်လွတ်တန်းမှုအကုံပြလရာယူပေးနိုင်ပါရဲ့ပဉ္စပါဒ။တာတို့တာတို့တာတို့ဆက်လည်းပြတာမန္တလေးမြို့ညောင်ပင်စေ၁၇လမ်းနေ ဥဒင်အာရီစွေ(".","တက်နေထွန်အထန်ဆိုင်မိသားစုများမှဓမ္မပူဇာလူတော်ကိုဂျာ၂သိန်းလူတန်းမူအားကွန်ပြူတာရယူပေးနိုင်ပါရန်ပန်ကြားပါသည်။ဆလေဗရာမန်းလေးမြို့၁၆လမ်း၈၆၈၉လမ်းချမ်းတွင် ဥမ္မာဥဒေါ်ဆိုင်းယူနိုင်တမေခိုင်တင်သာဥမေသူဟံလဲလက်နိုင်တက်နေထွန်းအထံဆိုင်းမိတန်းသူမြန်မာဓမ္မပူဇာလူတန်းဝင်ချက်နှသိန်းလူတန်းမှုအကုံပြွလွာရာရိပ်ပြင်းနေမာရံပါကြပါလေ။ဘာဘာဘာဆက်လဲပြတော့မန်းလဲမြို့85လမ်းနေဥကျောင်းအာရီဆီယေ ပပာသဗုထေခာမေတ္တာသမြာမဓမ္မပူဇာအနေအပြည့်နဝကမ္မအလူတော်ငွေ7တိုင်လွတ်တန်းမှုအာအနုမောဒနာဂုံမြလွာရာယူပင်းနိုင်ပါရန်ပัญချပါရဆက်လဲပြတော့မအလူမျိုး စေကောအကအောင်တွင်မနလာစွင်သမမသ်စအောင်သမောထ်အာကာအောင်အောင်စအထစိ်မာစများမှာသပုလကကျကာသောစ်လမာကလပမပေသအမသမ။ မမြင်းမြင်းအေးမဆန်းဆန်းအေးဥပ္ပိုလ်အလှကုန်ဈေးချိုတော်မိသားစုများကနေပြီးတော့ဓမ္မပူဇာအနေအ비နဝကမ္မအလှတော်ငွေ7သိန်းလုံတန်းမှုအားအနုမောရဏကုမြလာရယူပင်းနိုင်မှရဖြစ်ပါလေ။ တရားဆายအောင်တရားနှလုံးသွင်းကြတရားဖြင့်အာရုံပြုကြယနေ့သာသနာတော်နှင့်2563ခုနှစ်မြန်မာရွေးဝဟကောသတက္ကရ1372ခုနှစ်သရဉ်ကျွတ်လာဆန်းခုနှစ်ယနေ့ခရဲနဲ့2019ခုနှစ်အောက်တော်ဘာလာ9ယနေ့ မန္တလေးတန်대သာကြီးမန္တလေးမြို့ခြံဧတာစာမြွတ်နဲ့24လံ873လံကြာရွှေကြည်မြေမြတ်စွာဘုရားဝန်အတွင်တိဌာအသည့်ရွှေကြည်သာဓမ္မယုံတော်ကြီးအတွင်း၌မန္တလေးတန်대သာကြီးလေးပြင်းလေးရမြို့နယ်တိတိချေရွအသည့်တိရပ်ခွအသည့်တိ대သာအသည့်တိကျောင်းတိုက်အသည့်တိတို့၌ တဏ္ဒုံစံပြမုလေရမှုကြလည်းပြရိယပတိပသာသနာတာဝဝဏပြတို့ကို చూ စားမယုတ်ပွားများအာထုတ်တော်မူကြသည့်တန်ဃာရာအရှင်မြတ်တို့ဤဘုံရိတ်ကံဤမေတ္တာဤဘောဝရရိတ်တို့ကိုခံယူပြီမြုံမီမြုပ်ပါယမေယပယောအမိယောအဘနာယကလူချင်းမအပေါင်းတို့အားဥဋ္ဌိတပန်းစင်းလည်း ဆန္ဒကဆွမ်းအမအလှဒကအလှအမကျောင်းတကကျောင်းအမဘေရဒကဘေရအမဓမ္မဒါနကုသိုလ်ရှင်အတိတိရိုဟိပစ္စယနှုတ်ကဟကိုခံယူကဝေယဝသလူငယ်မောင်းမဲအပေါင်းတို့လှူအားဒါနကိုခံယူလျက်ဓမ္မရံတိမောကဝိပဒနာတရားစ నే လုံငန်းစဉ်ပြန်ပွားရင်သာဒနာနှုတ်ကဟပင်မဝေယဝသအသင်ကြီးမှ นิสสเมပြ์จิมุจิมะปิโลอัตโตวารวินกาละธมรันติมรรควิปัตตนะทิสสาธมตเมน6อทุเตยาวะจิ6เยမြัตโตอามวะญญะအင်းနဲ့6เยမြัตโตအာမวะญญะအပေါ်နဲ့အမြဆုံသောတရားအလိုတော်ကိုသဒ္ဓါကြည့်ပူသာလာရောက်ပင်လုံကြတဲ့ သမထာနာကုသိုလ်ရှင်များကတော့မန္ ले မြို့ခြာဧတာဇာမြို့နယ်ကဆနမဟိယံနေကွလွန်သူနှစ်ဘက်သောမိวะများဖြစ်ကြသည့်မိခင်ကြီးတော်အေပါခင်ကြီးဦးဝင်းမောင်မိခင်ကြီးတော်လာဝင်းတော်အာยีစု၍ဦးနေလင်တော်จุจุไคတမီဧတီริကျော်ပွင့်นดิကျော်ตาနေหยองท้นလင်ไข่นเส้นสาเศชุษสายมิตราสุญญาม่า လူတန်းသက္ကပူဇော်ချခြင်းဖြစ်ပါလေအတက်ပါအလူရှင်တို့သည်အမြဲဆုံးသောတရားအလူတော်ကုန်ပေးလူချသည့်အပြင်မှာဒါနာပြုရာထောက်ပံ့ဖြစ်ပါစေခြင်းအကျိုးမှာဓမ္မပူဇာနေရပင်နဝကမအလူတော်ငွေ7ငားသိရွှေကြည်မြမြတ်စွာဘုရားဘက်ဆုံးမမှန်ပြည့်ပြနိုင်ရွဲ့7000တောင်းနဲ့နိဗ္ဗာန်ကုသလဒါနအသိဉာဏ်ပစ္စည်းလေးပါထောက်ပံ့နိုင်ရွဲ့7000တောင်းတို့ကိုလူတန်းသက္ကပူဇော်တော်မှုပြုကြပါလေ ဆဠဘိဒ္ဓမန္တလေ Japanese းမြေတင်မေ ah well, ာတန်ရံညဥတောင်းဉံဒုတ်ခေလံအောင်ချမ်းသာမိသားစုမြာမဓမ္မပူဇာနေရမြေနဝကမ္မအလူတော်ငယ်7နှစ်တိမ်မန္တလေးမြေညောင်မင်းစေစကိုလံညဥတင်အီအားရီစု၍ဒုတ်တင်တ္တတက်နေထွတ်အထက်ဆိုင်မိသားစုမြာမဓမ္မပူဇာအလူတော်အပြင်7နှစ်တိမ်မန္တလေးမြေ39လံ86 89လံချင်းဥမ္မာဥဒေါ်ဆန်းယူနိုင်တမီးခိုင်တင်သာဥမေသူဟံ လဲလက်နိုင်တက်နေတွင်အထေသမြိသားဆုမြာမဓမ္မဘုရားအပြည့်ချဲ့တဲ့သိမ်းမန်လေးမြို့85လမ်းနေကွလွန်မြို့ပြည်တော်သာသနာဒါရကကြီးဥကျော်အားရည်စွည့်၍သာသနာမြေခင်ကြီးထောပောပေါ်သဘူထိတ်ခေါင်မြိသားဆုမြာမဓမ္မဘုရားအနေဖြင့်ချက်တဲ့သိမ်းဓမ္မမန်လေးမြို့ဈေးချူဥအောင်လွင်မကောင်လွင်မန္နီလာဆွေတမေမတ်တဲဆုအောင်တာမောင်ထက်အာကာအောင် အောင်သဘူအထင်ဆိုင်မ ిత ားစုများမဓမ္မပူဇာနေရပင်းချက်ငါတောင်းမလေးမြတ်ဈေးကြော်နေဥပ္ပိုလ်အေတော်အမိတမင်းမမြင်းမြင်းအင်မဆန်းဆန်းအင်ဥပ္ပိုလ်အလှကုန်မ ిత ားစုများမဓမ္မပူဇာနေရပင်းနဝကမ္မလူတော်ငွေချက်ငါတောင်းလုပ်ကိုတရားပြွေးညံရှိပြေလို့လူတန်သက္ကပူဇော်တမှုပြုကြပါလေအဲ့တည်းပါ တက်ပါအလူရှင်ကြီးများနဲ့တကວ່າယနေ့ရဝေအတိတိမှတရားနာတရားတိုင်းကြွရောက်လာကြပြီကုံသောအလုံးတော်အမေဘညီကုမောင်းနံမှဆွေတော်မြုံတယောင်းတိသူတော်စင်အလုံးတို့အားဘုန်းကြီးများဂျေဆုဆန့်ဟောကြားရမည်တရားကားတော့နေဒနာဝကတန်ယုတ်ပါဠိတော်ပရိသသမုတ်ပါရာခဏ်နဲ့ တသတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ဂနိပါဠိတော်ဝိသုဒ္ဓိမေအထကရာနဲ့မဟာတိကာမဟာတတိမတန်ပါဠိတော်လိုကိုအခြေခံ၍ဟောကြားတော်ပုဂ္ဂိုလ်လေးပါးခွဲသိပါအမှန်နဲ့တရားတော် ဤတရားတော်ကြီးကိုမဟာချသည်မြနာချာကြသည်ပြီတရားပိုင်းရှင်ပြစ်တော်မူသောသုံးလောကထွတ်တာတပည့်ညွမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤခေါင်းတော်ကိုအာယုံပြုပြီးတော့နှမတတ္တသုံးကျင့်မြင်ဉာဏ်ဘုရားဘုရားကရောင့်လိုက်ကြပါအောင်စုနှမတ္တ gagavado <laughs> garan ရှင်နာမြတ်ဗုဒ္ဓဤအရောကြောင့်ကျေးဇူးတော်အရှင်အရဟံတ္တဆုဖြစ်တော်မူသောမဂ်ဘုရဇောဘ야ကြီးဉဏ်တော်ကိုဥသိမ့်မထပီဟောကြ။နာဇမဖြစ်လေတော့ကြောင့်ရဇောဘ야ကြီးယေတာတိကုံတော်မူခဲ့တော် မုလနာပြလင်္ဂဆောင်ပုဂ္ဂိုလ်ညညာဖြရွတ်ပပုစောပိတရားဝံဆလိုက်ကြရအောင်မုလနာပြဣနကုပိကုသနာသင်္သာစနမတေကု လ <c oughs> ုံးမဲ့လောက်ချီလေးလေးချမ်းသာမြတ်တာတော့ဧရိယာပုပ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်နတ်တော့တရားဓမ္မများကိုအာယုန်တပါးဆင့်မသွာပဲဆက်လက်နိုင်မှတ်သားနိုင်ကြပါပြီတို့အားလုံးယနေ့ရဝေတည်တိမှတရားနာကြွရောက်လာကြတဲ့ အာလုံတော်အမေယပညီကုံမောင်နမဆွေတော်မျိုးတောယောဂီသူရာဇင်အပေါင်းတို့နဲ့တကဝရက်ခွယ်အတ္တိတိမြွနဲ့အတ္တိတိဈိယဝအတ္တိတိဒေတာအတ္တိတိမာမိတ္တနေတိုင်းကြပါေကုံတော်ယတုယဝသားမြွသူမြွသား ਨੇ သူ ਨੇ တာကဗာသူကဗာသားတန်တော်အနန္တအာလုံ ကိုယ်အကြံအချင်းစိတ်အချမ်းသာခြင်းခရယာနှလုံးအိမ်ဤဂျီလင်တန်ရှင်ခြင်းနဲ့ပြေဆောင်ကြပြီလ يه ရှင်နာမြဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်တ္တ္ဆာဓမ္မဒေသနာများကိုနာလည်းနာနိုင်ကြပါစေ။နားရအတိုင်းလည်းသိကြပါစေ။သိရအတိုင်းလည်း เจริญจุโกปวามอาทุบีဤ بوا ဤขันดาเน่เปนอริยะปุกฏตุปุกฏเหมตุรากองยัตตนะอริยะอสิจีดิဖြစ်จักบาสิโลเตสาธรรมဖြင့်เจซุมะส่มิมาเมตตาอาเตตะเมตตาวนนาဖြင့်ศีอุซัวเมตตาโพโลอัปปาเร တို့အလွန်သောအမေဘညီကွန်မန္ဓမဆွေတော်မျိုးတော်များဒီကလေးညာအောင်ပွဲအထိမ့်မှတ်နေအားဖြင့်ဘုန်းကြီးများဆက်လဲပြီးတော့ယေຊုဆတ်ဟောကြားရမယ့်တရားကပုဂ္ဂိုလ်၄ဖြာခွဲတိပါတယ်ပြောပါလဲလဲပုဂ္ဂိုလ်၄ဖြာအဲ့ဒါပုဂ္ဂိုလ်၄ဖြာဆိုတာလူ၄မျိုးကိုပြောတာပေါ့ဗျာလူဘာနဲ့မျိုးလဲလဲ အဲ့ဒါတော့ကမ္ဘာလောကီမှာယောဂရုရဲ့တတဝအနန္တလိုအမိနာမတွေပြလို့ပဲများနေများနေဘယ်တော့ပဲတတဝအရင်တွေ့တယ်နှိုင်းစားလို့မရနိုင်အောင်ရေးတွေ့လို့မဆုံးနိုင်အောင်အနန္တစัจ java လာတတဝအနန္တဘယ်လောက်ပဲများများတဲ့ဖခင်ရှင်ကိုရောမြတ်ကြီးရဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့လောကီကိုကြည့်လိုက်တဲ့အခါမှာ လူလေးမျိုးပဲต้อတွေ့ရတယ်လူပဲနှမျိုးတည်းလေအဲဒါလူလေးမျိုးပုံကုတ်လေးမျိုးမှာနံပါတ်၁ကဗါတယ်လဲအမှောင်ကလာအမှောင်ကိုပြန်တဲ့ဘယ်ပြန်ပြောပါအောင်အမှောင်ကလာတော့ကလည်းဗယ်လန်းကလာခဲ့လေ gain ပြန်တော့လဲဗယ်လန်းကိုပြန်သွားအေးမွေးတော့ကလည်းပဲဘာ ติญญามะมะปาละบุขันนะ5ยุคนะ7ประเพียดายทุกขะทัสสากุโตเยอากุโตเยสรว่าตะคูมะไม่เป็ญเน็วะดามวยลาเวจ้ะดะกะลุลောกะยอกเปลี่ยนเนอะกาจ้ะดามวยลาชาซานาภยาโอเตเตเปียวๆไปแล้วองค์ အဲ့ဒါမွေးလာကြတဲ့ကယောကိတိုရင်နေအမျိုးမျိုးနဲ့ရှာစားကြ။အာအရွယ်လေးရောက်လာတဲ့အခါကျတော့လည်းပဲမိမိတို့အထည်ဆိုင်လေးတို့၊ရွှေဆိုင်လေးတို့၊ငွေဆိုင်လေးတို့၊စန်းဆိုင်လေးတို့၊စလိုဆိုင်လေးတို့၊ဝန်တန်းဘဝတို့အစားစီအပြင်နေအမျိုးမျိုးနဲ့ရှာပြီးတော့မစားလို့လားစားနေရတာပေါ့။ဒါသမုတ်တရာဝန်တတွာခန္ဓာရဲ့လူရှိနာတော့ယဟန်တန်ဃာပေတိလည်းပဲ တမိတ်တော်ပြိုက်လို့ဘာလို့ ਆ လဲရှားစား။ဒါရှားစားရဟာခန္ဓာရှိသူတိုင်းတတဝအတိုင်းတတဝအတိုင်းရဲ့ဒါမယွန်းနိုင်တဲ့လမ်းရုစင်လာဓမ္မတာပဲ။တို့ဘိုးဘိပြည်ပြမြတ်လက်ထက်တုန်းကလည်းပဲဘာလို့ခဲ့ကြလဲရှားစားခဲ့ကြ။ဒီကနေ့အားလုံးသောတူတော်ကောင်းတို့ဘုံဘုံတို့မာလည်းပဲလက်ရှိပိစုတ်ပန်းမှာရှိနေတဲ့တတဝအနန္တလည်းဘာလို့နေကြရလဲ။ တဲနောက်မျိုးဆက်တစ်တည်းတည်းနောက်မျိုးဆက်တည်းလူတွေကြာရင်လည်းမလိုကြရအောင်ပါလေ။ဟာဒါမဲ့ရှာစားပွေစားတဲ့အလုပ်ဟာပြီးဆုံးနိုင်တဲ့အလုပ်လားမပြီးနိုင်တဲ့အလုပ်။ဒါခန္ဓာနေအာမကြီးပဲလို့အမှန်ရမယ်နော်။ဒါကြောင့်ခန္ဓာရဲ့လို့ရလာတော့ပရိယေသနာဒုက္ခတဲ့။ရှာစားပွေစားရတဲ့ဒီပရိယေသနာဒုက္ခဒီဒုက္ခကြီးကဘာရှိလို့ဖြစ်ရတာ။ခန္ဓာရှိလို့ရရပြော့ဘာရှိလို့ အ Radon ရှာစားဖြူဆားရတာဟာဘဝတစ်ခုမဟုတ်သေးဘူးဆိုတာဝင်နားလဲရမယ်เนาะဘဝကနေပြီးတော့မှလွန်မြောက်ခြင်းနဲ့အိုနာတိဒုက္ခကလွန်မြောက်ခြင်းနဲ့ဆိုရင်ရှာစားဖြူဆားတာတစ်ခုနဲ့တင်တိမ်ရောက်ရဲ့အချိန်နဲ့ကုန်မနေစေဘဲနဲ့ဒီတက်ဘဝခန္ဓာကထွက်ပြီးထွက်ပေါက်ကိုယောဂီတို့ဘုန်းကြီးတို့ရှာကြဖို့လဲမလုံးလားလို့သလားခိုင်းတာじゃမလို့မွေးလာရှာစား นาปยาโอเตะအဲ့ဒါနေအမျိုးမျိုးနဲ့ရှာစားရင်းကနေပြီးတော့မှထွေးပြီးနဲ့โอလာတယ်ပြီးတော့နာတယ်ပြီးတော့သေအဲ့ဒါဒီလမ်းကြောင်းကြီးကတကယ်ကိုလမ်းရိုးစင်လာဓမ္မတာကြီးပဲဟိုတိရိစ္ဆာန်လောကမှာလည်းမွေးလာရှာစားနာပြာโอเตဟုတ်မလားေတက္ကပိတ္တလောကကြလည်းကြည်လိုက်အောင်မွေးလာရှာစားနာပြာโอเตဒီလိုပဲเนาะတက္ကလူလောကကိုပြန်ကြည့်လိုက်တော့လည်း မွေးလာရှာစားနာပြဦးတည်နဲ့တာသွားမယ်ဆိုရင်တော့တို့လူဘဝလူခန္ဓာရာချွနှပ်မလားဒါじゃမလို့လူရဲ့လူဖြစ်လာလို့ရှိရင်အဋ္ဌန္နဋ္ဌံဇာနာတိမနတိတိမနှုပ်တော်တဲ့လူရဲ့အတိတ်ဘဝကိုဘုရားရှင်ကိုတော်မြတ်ကြီးကဟောပြအဋ္ဌန္နဋ္ဌံဇာနာတိမနတိတိမနှုပ်တော်တဲ့လူဆိုတာကို อาจองเหอจูเหอกาวเหอซูเหห้าวติมห้าวติมันติมมันติอจูศรีมิศรีเบอหลุกကလေးเบอลุ่บๆเบออเ pj อเล่กูเบอเปียวๆเบออาจารย์ကလေးกูเบอจั่นๆหรอเปล่าเหปยอไทตวยไทจั่นไทลุ่บไทมาไม่เปียวกินไม่จั่นกินดิอหลุกกูไม่ลุ่บกินมาจูดินสิ้้นซ้ายมาอัจฉะจีเบนเจ็ด5เจ็ดอะดิ5เจ็ดกะไปละ အကျောင်းအကျိုးအကောင်အစိုးဟောဒီမဟုတ်ဒီမှန်ဒီမမှန်ဒီအကျိုးရှိမရှိအဲ့ဒီအင်္ဂါ၅ချက်ကိုအမြဲမပြတ်စင်ချင်းတုံတရားလက်ကင်ထားတဲ့ပုံကုတ်ကဘာလို့ခေါ်ရလဲလူလို့ခေါ်ရတာဘာလို့ခေါ်ရလဲလူလို့ခေါ်ရတာဗျအဲ့တော့ဟာပကုန်းနှစ်ဘက်ချာခေါင်းထက်တိုင်းဒါလူလို့တတ်သမာတဲ့တတ်ပြောလို့ရပါမလား အာမရအေ <personaje> <sm festivals> ာင်ဒါကြောင့်လူရဲ့အ내အတိတ်ပဲថាဖြင့်ယောဂိတ္တဘုံကြီးတို့ဟာမွေးလာတော့ကလည်းဗာယုတ်ဗာဏံဗာအချောင်းဗာအချိုးအာဘေသ္စာမတ်နှကန်တလုံးမှမတိခရဲ့ခန္ဓာအာရဏဓာတ်သက်ဆိုင်လုံပြောသူတော်ကောင်းတို့ပုံပုံတို့မွေးလာတော့ကတိရဲ့လားမတိပါဘူးဒီတိုင်းမှာပဲယောဂိတ္တဘုံကြီးတို့အပါအဝင်မှာဒီတဲ့ယောဂိတ္တဘုံကြီးတို့တဲ့အများကြီးအာတာလွန်မာတဲ့ဆိုတော့အက္ကသာဝကကြီးတွေမဟာသာဝကအလောင်း100ကြီးတွေ အဲ့တော့ကျွန်းနှံဝင်သွားကြတဲ့အရိယာသူတော်ကောင်းကြီးတွေမွေးလာတော့ကောခန္ဓာ၅ပါးယုတ်နဲ့၅ပါးဖြစ်ပြတဲ့ဟာဒုက္ကသစ္စာရဲ့လွန်များទីခဲ့လားဟာတကတပ္ပညတညာပန်ရှင်ဖြစ်တော်မူသောဖရာအလောင်းတော်တိတ္တတမင်တာလေမေတော်မာယာဝမ်းချတိုက်ကနေမွေးပွားလာတော့ကောခန္ဓာ၅ပါးယုတ်နဲ့၅ပါးဖြစ်ပြတဲ့ဟာဒုက္ကသစ္စာလိုကောအလောင်းတော်ကြီးခမညာទីခဲ့လားဟောဒါပြမတိတာချင်းကတော့လာပုံမှမတူဘူးလား အော်လ <volumes of Syn Island> oh, ာဘုံမှာမတိတာချင်းတူပေမဲ့ပြန်ပုံကြတော့မတူဘူးဗျပြန်ပုံကြတော့မတူဘူးဗျာလာဘုံမှာတော့မတူဘူးဗျပြန်ပုံကြတော့မတူဘူးဗျခောဘုရားယဟန္တာအရိယာသူတော်စရာတွေကြတော့ဈာန်သူရဲ့ခန္ဓာဘုံမှာဉာဏ်သိမဲ့နဲ့ကြိုက်အေးဖြစ်ပြည့်မြင်မုံဆုံးသစ္စာလေးချက်စိုက်ပြီးတော့မှဒုက္ခကတ္တေချုပ်ငြိမ်းရပြန်တဲ့မြေနိုင်ပံကိုဝန်ဆန်းတော်မူသွားကြတယ်အာတချို့ကြတော့လည်းဒီခန္ဓာကျူးအကြောင်းပြုတော့တဏ္ဍီမာနာတွေဒိဋ္ဌိတွေ တဏအယိတ်မာနာအယိတ်ဒိဋ္ဌိအယိတ်တွေနဲ့ပဲဟာပြောလားဆိုလားစလားတောက်လားမူလာယူလာဒလုံးနဲ့ပဲအမှောင်နဲ့ကလာပြီးအမှောင်နဲ့ကိုပြန်သွားတာတွေလည်းမရှိလားရှိသလားဘာကြောင့်လာပုံမှားတူဝိမေပြန်ပုံမှားဟာတခြားじゃတော့လာတော့ငါလဲဘယ်ကလာအမှောင်ကလာဟောပြန်တော့လဲပဲကိုပြန်မှန်တခြားじゃတော့လဲပဲလာတော့ငါအမှောင်ကလာတယ်လာတော့ငါ တိုင်းပြန်တော့ပဲကိုပြန်ဟုတ်ဒါဒီလိုလူမျိုးလက်မရှိလားရှိလားဟဲ့ဒါအမောင်ကလာပြီးအလင်းကိုပြန်သွားတယ်ပုံပုံရိယာလဲပဲလောကကြီးမှာဒုဏ် nett တေဘုန်းကြီးတို့ဘာဒီတမ္ပတတိက္ခရို့ဆိုတော့ကြည်ပါလားတမ္မတတိက္ခရို့ဆိုတာဟောငယ်စဉ်တုန်းကတော့တခါတည်းပဲအသက်20လောက်တုန်းကကြတော့တပုံသည်။တခုဒီလိုဘဝနဲ့နေရတယ်နောက်ကြတော့သည်။တိုင်းနေတဲ့တပုံတိုင်းနေတဲ့ဟောနိုင်ငံတော်ကမိတဲ့အခါကြတော့ ထောင်သွင်းအကျဉ်းချတရားစီရင်တဲ့အခါကြတော့အလုံးအားပြစ်မှုထင်ရှားတဲ့အခါကြတော့အဲ့ဒီတမ္ပတတိကအပါဝင်900လုံးကအကုန်လုံးတေတန်နေကြည်ပဲ900လုံးကဘာတန်းလဲတေတန်နေကြည်ပဲဆိုတော့အဲ့ဒီအချိန်မှာအာနာဘဂဝတာအတက်က85လောက်ရှိနေတော့ဘယ်ဒီ900လုံးကိုအကုန်လုံးဘရင်အမိတ်နဲ့သတ်ဆွေအောင်မသတ်ဖို့လွယ်ပါ့မလားမလွယ်ပါဘူးအမလွယ်တော့ခုတ်ရထည့်ရတာဖေးရကြည်ရတာဒီကတော်တော်လေးစိတ်ဆင်းရဲ ရမအကသလပလပသလ်စရာက်ပေ်တောလ်တတခပတတခရသလ်ဖြလစသမခန်မမပေမတမမလ်ပြမုခေရာတ်မ်သပ်သသောမျာလ်မတသလလမရာတအာလေရာမ်။ မင်းနဲ့အတူလောဘကုန်ပဲအချင်းချင်းမကောင်ပြန်တတ်ပြရမယ်အာသာမင်းကိုယာဓုအာနာအာနာဘက္ခသယာဓုလဲပြင်မယ်မင်းကိုသေတံကလဲလွတ်မယ်ဆိုလောကီမှာအတ္တတမန်ပိမန်နတ်္တိတဲ့အမိမိမတပါတခြားသူကိုချစ်တယ်ဆိုတာကအပြောပါဗေတဲ့အမှန်တကယ်တော့လောကီမှာကုက္ကုကိုတာလည်းအချင်းဆုံးပဲလောကီမှာဗာလဲ ဟုတ်တယ်ကိုကုတ်ကွန်သားလေးအချစ်ဆုံးပဲတဲ့ဒါကြောင့်မလို့တကယ်ကိုစစ်စစ်မှန်မှန်နဲ့အထက်တန်းကြကြတကယ်ကိုအချစ်စစ်အချစ်မှန်နဲ့ကိုကုတ်ကုတ်တကယ်ချစ်တယ်ဆိုရင်တဲ့အတ္တနံစိပြျံစဉ္ညာရခေယနံသူရခိတံဒိဏမညတရာယမံပဋိဇကိယပန္တိတောတဲ့ကိုကုတ်ကုတ်တကယ်ချစ်တယ်ဆိုရင်တဲ့တို့သူတော်ကောင်းများတရားနဲ့အညီနေထိုင်ရမယ်ကိုကုတ်ကုတ်တကယ်ချစ်တယ်ဆိုရင်မရလေ တနေ go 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 ့ပြရင်အလင် ba ba a a းလန်းကိုပြန်နိုင်အေ ja ာင်ကြိုးစားကိုကုတ်ကိုတကယ်ချစ်တယ်ဆိုရင်အဲ့တော့အလင်းလန်းကိုပြန်တယ်ဆိုတာခန္ဓာပေါ်ပါရအောင်လို့အဲ့ဒါဒာနသီလဘာဝနာဉာဏ်ကောင်းမှုအလေးလေးလေးကြိုးစားတယ်မိမိခန္ဓာအရှိပုံမှန်ဉာဏ်သိမနဲ့ကောင်းအောင်ကြိုးစားနေရတဲ့ဆိုဗေလန်းကိုပြန်နေတာလေအဲ့တော့အလင်းလန်းကိုပြန်တဲ့အလုတ်ကိုလုံးကြတယ်ဆိုတာကိုကုတ်မုန်းတဲ့လူလားချစ်တဲ့လူလားရဲ့ หาตาเจ้าอัตตนันเสปิยัญญะรักขิยานันทุรักขิตะตૈนะเมญยตระยันมันปฏิเสกะยะมัณติตอเตะตะเก่นปัญญาฉิทุรอกองอเสสสร่ากะนันอัตตนันคุณแลกุกโกนันกุกโกตุกกุโลติชิทุมิมิติทุรักขิตันเตยอะเจ้าอย่ามาสร้างมาเว้ก้างสวนมะเป็ดสร้างช่องอัตติมีละออรักขยะบัตติเตยละไกลท้าญิมะฉะป่องเตปิสุยะเวอี้ ကိုကိုကိုတကယ်အချစ်စစ်အချစ်မှန်တဲ့တကယ်ချစ်တယ်ဆိုရင်တော့ကိုကိုကိုဟိုအမောင်လန့်အပယ်လွ่มုံရောက်အောင်တွားရမှာလားအလင်းလန်းကိုစံတဲ့ရမှာလားဒါကြအလင်းလန်းကိုစံတဲ့လို့ခန္ဓာညံရဝိပဿနာလုပ်အေးကြကြနနလုတဲ့ပုဂ္ဂိုလ်စိတ်ကောင်းနှလုံးကောင်းထားတဲ့ပုဂ္ဂိုလ်အဲပြည့်တဲ့အကကြာအချောင်းကျုပ်ကိုအရာရာစင်ချင်းတုန်တရလက်ကင်ထားတဲ့ပုဂ္ဂိုလ်အခုရုပ်နှံဖြစ်ပြက်ကိုမတိတိအောင်ကျူးစားနေတဲ့ပုဂ္ဂိုလ်ကဘယ်လန်းကိုပြန်နေတာလဲ အဲ့တော့အလင်းလန်းကိုပြန်ရောက်အောင်တွားနေတဲ့ပုံစံကိုကုတ်ကမုန်းတဲ့လူလားချစ်တဲ့လူလားအာဒါကြောင့်မလို့ကိုကုတ်တကယ်ချစ်ပါလေဆိုပြီးတော့မှတာယေတမေစီဝါယေနေတဲ့အချိန်ကုန်နေတာကိုကုတ်တကယ်ချစ်နေတာကဟုတ်သေးရဲ့လားဟုတ်ပါဘူးဗျာကြဲဟိုမှာကြည့်အတ္တတမံပိမာဏ္ဏ္ထိတဲ့မိမိမှတပါတခြားသူကိုချစ်တဲ့ဆိုအလကားပြောတာတဲ့တကယ်တကယ်အယိတကယ်ပေးဆိုလို့ရှိရင်ဟိုတခါတဲ့ပြောတဲ့အကောင်ကြတော့ အာတညတာတော့ကျွန်တော်စဉ်းစားပါအောင်ပါဗျနောက်တစ်ရက်ကျတော့အာတတ်မယ်အတ်တ်မယ်ဇတ်သူသားပဲအဲ့ဒီမှာအကုံလုံးတတ်တော့ကဲသူလူပြောတော့သူလဲအာနာဘုက္ခသရာတူပဲသူလဲပဲည60ကျော်လောက်ည55နည်းလောက်ဒီလိုမဲ့ဘယင်ကအမိန်ချလိုက်လို့ရှိရင်အာပိတံရှိတဲ့ပုဂ္ဂိုလ်ကဲဒါခေါင်းပြတ်တတ်စီလို့ပါလို့ညာလို့ပြောသူကသတ်ရတာဗျအဲ့တော့အာနာဘုက္ခသရာတိလာတော့ကလဲဘာအသိညာမှမမှပါဘူးငငယ်ကတော့ကလဲခိုးဆိုးတိုက်ကဲလူရရတော့ဗေလန်းကလာခဲ့ရတယ် အမောင်လန်းကလားဒါပဲနောက်အသက်85နှစ်တက်တန်းနေစနေမြတ်တက်လိုက်ပြက်လိုက်ဟာတောက်လိုက်စားလိုက်တက်လိုက်ပြက်လိုက်တောက်လိုက်စားလိုက်မူလယူလိုက်တက်လိုက်ပြက်လိုက်အာနာဘုက္ခာဒါပဲဗျာဘယ်လန်းသွွားနေတာပါလိဟုတ်လားတော့ကလည်းဘယ်လန်းကလားအမောင်ကပြန်တော့လည်းဘယ်ကိုပြန်အမောင်ကိုပြန်လာပဲနောက်ဒီနေ့ကြတဲ့အကကြောအရှင်သာရိပုတ္တရာကြီးကဒါဟိုဏိဒဒတမပဝင်စားရာကနေပြီးတော့မှငါဒီကနေ့ဘုသူမြတ် เกิดติงออกมาเลยเมืองโลกายีก็จี้ไอ้นี่นี่มาแล้วเว้ยโหตัมมะตัตติกายีก็เลยอัตตะก็เลยจี้บ่เปีย85สรอกอะหยังโลดตั้วๆเล่ๆแผ่ๆลัลๆก็เลยเว้ยไม่ซုံးอซုံးไม่เสียนายเนาะเบ้ก็ไวอ่อนจ๋าบ่อาอานาปกวะตายะอี้ฮะอัตตะก็เลยจี้ไปขุนอาก็เลยสุยุบมาพี่だจังไม่รู้ตู่เลไปจ๋าบ่าดเลไปบ่าดอาสะเนี่ยเปียงไวอ่อนจ๋าแล้วไอ้นี่มาเว้ยตัมมะตัตติกาอย่าเป็นสินยะ ไคเปริญยะได้ก็จะတော့อลึกะตะก็อนาอยู่อาล่ะเปอเปียเปลี่ยนล่ะเปลี่ยนล่ะတော့ရှင်มะเปียရှင်มะเยอ่าหมောင်จีဒီคณีတော့เปริญยะไก่บินอกตะอ่าดิลุตะ3เล่หมောင်จีเล่ต๊าเสียอ่ะไม่รู้တော့บ่วูเตะอ่า닛เซนเนี่ยอเมียหมောင်จีมาเล่ไม่เลื้อตาไม่ช่างเลยลูกตะลัยยะဖြะลัยยะดิออตันณีญีตันณีงูตันณีเซ่ตันณีสูตันณีดิอิตตันนี่น่ะน้ําไม่ช้ําตาออมิไม่ตึดเต๋อออมောင်จีเพียง အာနေစတဲ့အ мян တွေးကြုံနေတာစိတ်လည်းဆင်းရဲလာပါလေကွာတွေးအလိမ့်လိမ့်နဲ့မောင်ကြီးရဲ့ခန္ဓာကိုယ်လည်းမတတ်မရှင်းတဲ့ဒလို့နေကြရတာပဲတကယ်နှမရဲ့ခဏိတော့မောင်ကြီးအေးအေးစေးစေးအလောက်ကပင်စင်လည်းရသွားပြီအနာလည်းယူလို့ရပြီနောက်နောက်တယ်လည်းထပ်သွားเสียမှလို့တော့ခိုင်းမောင်ကြီးလည်းရင်မို့ချွတ်လိုက်မောင်ကြီးလေးအေးအေးစေးစေးလေးနွားနို့ထမင်းလေးစားကြင်လိုက်တာရှင်မရဲ့အိုးရရစီရမယ်မောင်ကြီးဒါနဲ့ဟိုကလည်းအဲတည်းရင်မို့ချွတ်ပေါ့ဗျာဒီကလည်းပင်စင်မွတ်မှန်တာပဲ ပြန်လာတော့ဒါအဝတ်စင်ရပြပြလေးပဲသူဝဲပြတော့မှအာသူအမှုသင်းကရှေ့ကကုတ်ပြက်ကလေးပေါ်မှာနွမ်းနှုတ်သမင်းလေးကိုပြင်ဆင်ပေးတာပြင်ဆင်တဲ့သူနွမ်းနှုတ်သမင်းလေးအာဒီတကက်ကိုစိတ်လုပ်ကုတ်လုပ်ပါဗျာအာစားမယ်ဆိုတော့မှဒါလို့ကုတ်ပြက်ဘက်ကိုအလားအရှင်သာရိပုတ္တရာကြီးကလည်းအဲ့ဒီမှာဩငါတကက်ဘသူမြာချီးမြှောက်ရမလဲလို့ကြည့်လိုက်တော့မှအဲ့ဒီမှာ ဒီဘုရားအရိယာသူတော်စ၀ါတို့ရဲ့ချီးမြှောက်ခြင်းကိုခံရတယ်ဆိုတာအင်္ဂါ၅ချက်နဲ့ပြည်ဆောင် ਆ မှာအင်္ဂါဘယ်နှချက်၅ချက်ပါပါဘုရားအင်္ဂါဘယ်နှချက်လဲ၅ချက်ပါဘုရားအင်္ဂါ၅ချက်နဲ့ပြည်ဆောင်ရမယ်အဲ့ဒီအင်္ဂါ၅ချက်နဲ့ပြည်ဆောင် ਆ မှာအင်္ဂါ၅ချက်ကဘာလဲနံပါတ်၁ကသဒ္ဒါနံပါတ်၁ကဘာလဲနံပါတ်၂ကသီလနံပါတ်၂ကသီလနံပါတ်၃ကသုတ္တနံပါတ်၃က နံပါတ်၄ကစာကနံပါတ်၅ကပညာနံပါတ်၅ကပညာအင်းကဘဏ္ဍာပါလေအာရသရတိလတုတ္တစာကပညာတဲ့အင်းကဘဏ္ဍာဟုတ်ငါကတော့သွားချိမောက်တာဟုတ်ပြီအထိတမ္မတက်တဲ့ကာယီမှာတကယ်ကိုဒီဘုရားတရားတန်ဃာပေါ်မှာယုံကြည်နိုင်တော့သဘောတရားသူ့မှာရှိရလားကြည်လိုက်တာနော် ဒီလက်နဲ့ကငကလုံးကတော့ဘုရားတရားတန်ခါရဲ့လက်မင်းဆက်လို့ဘုရားဘယ်ဒီအိမ်နဲ့လူသားကုံလူသားကုံနဲ့အိမ်အိမ်နဲ့လူသားကုံလူသားကုံနဲ့အိမ်တလို့ကြီးရောက်ရဲ့ခတ်နေရတဲ့အတွက်ကြောင်းအဲကုန်သူ့မှာဘုရားចောင်းកံသွားဖို့တောင်มาအခွင့်ရသူ့မှာရရဲ့လာဘုရားရဟန်းတန်ခါဆိုတာလဲသူတစ်ခါမှနေနေဆက်ဆက်ကိုသူမြင်မှုတာမဟုတ်ဘုရားအဲ့တော့သူကြိလက်တဲ့အကသာဟာတရားတရားတော့ရှိတယ် အကြ si, si, dai, si, tipo, ောင်းအကျိုးမျိုးဘဝအကျိုးပေးရတာကြဉျန်တန်တန်ကြီးလှောက်ရှားနေရမယ်။ဟာသူ့မှာကတော့ဘာပဲပြောပြောတရားလေးကတော့ရှိတယ်။တကယ့်သူ့မှာဟာတကယ်ကုချင်းတရားပိုင်းဆိုင်တယ်ကြည်လိုက်မယ်ဆိုရင်ငါနဲ့တွေ့တဲ့အခြေဆိုလို့ကကုချင်းတရားကောက်သူ့စိုးစားနေနေအရေးချင်းရှိတယ်။အဲ့တော့ငါကတစ္ဆာတရားဟောမယ်။သူကဟောတစ္ဆာတရားထောက်နိုင်တဲ့ဉာဏ်လားလေးပါရလားဒါကိုကြည်သေးတာ။จุတန်းဝင်ထိုက်တဲ့ပုံကမှအရေးကြီးတာကတစ္ဆာတရားနာနိုင်ဖို့ပဲ။ ဒီဘဝจุตั้นဝင်တိုက်တဲ့ပုဂ္ဂိုလ်မှန်ရင်နာမပဲဗာတရားနာမယ်။အဲတော့သစ္စာတရားနာနိုင်တဲ့ပုဂ္ဂိုလ်ကိုတိဟိတ်ပုဂ္ဂိုလ်လို့ခေါ်တယ်။ဗာပုဂ္ဂိုလ်လဲတိဟိတ်ပုဂ္ဂိုလ်ပါ။ဟာသူ့အလိုဂျပိုးပဲဖြစ်ဖြစ်သခိုးပဲဖြစ်နေဖြစ်နေရောက်နေလို့ယင်။သူ့မှာသစ္စာတရားထောင်နိုင်တဲ့ဉာဏ်လေးပါရင်ဗာလည်းလဲရိ။တိဟိတ်ပဲ။တချို့ကဘုရားတက္ကအကြောင်းတက္ကရံတက္ကတိန်တက္ကတာဖြစ်တာ။ ရောက်ကြရရအလောဘပြဌာန်းတဲ့အတွက်ကြောင့်လှည့်တဲ့တန်းနဲ့ရရတဲ့ပြီးတဲ့အကန့်နဲ့အလောဘကုသိုလ်ဟိတ်ပေါ့နော်တကအဒောတာတဲ့မေတ္တာပို့တဲ့ပရိစိတ်တဲ့ဂုဏ်တော်ပွားတဲ့ပရဟိတလုပ်ငန်းတွေလုပ်တဲ့ကုญကြီးတဲ့စောက်စောက်တဲ့ရัจจุရัจจุတို့တဲ့ပိုးတယ်အဲ့ဒါကအဒောတာဆိုတဲ့မေတ္တာစိတ်မာစိတ်လည်းဟုတ်အဒောတာဆိုတဲ့မေတ္တာစိတ်ပေါ့ဗျာအဒောတာဟိတ်ပေါ့ဒါလည်းကုသိုလ်ဟိတ်ပါပဲအဲ့တော့တခြားကြရလဲဘုရားတည့်ကြောင်းစောက်တဲ့အလောဘဟိတ် အမေတ္တပ <laughs> ို့တဲ့ဗြိသိက်တဲ့ဂုဏ်တော် بوا တဲ့ပရိဟိတလုပ်ငန်း ਨੇ လှုပ်တဲ့အာဒေါသဟဲ့ဟဲ့န <laughs> ှစ်ပန်းရှိသွားပြီနော်ဒါပေမဲ့သစ္စာတရားခန္ဓာ냐ဝိပဿနာတရားနဲ့ပတ်သက်လုံးဝလုံးဝလုံးဝကိုဝါဒနာမပါဘူးနားလည်းမထောင်နိုင်ဘူးနားထောင်ကြည့်တဲ့ဆန္ဒလည်းသူ့မှာမရှိဘူးဖရဲတဲ့ကြောင်းစောက်ပရိဟိတလုပ်ငန်းကတော့ထက်တဲ့မြင်မြဲလှုပ်တယ်အဲ့ဒါကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ကဒုဟိတ်ပုဂ္ဂိုလ်တဲ့ဘယ်ပုဂ္ဂိုလ်လဲလဲဒုဟိတ်ဆိုတာကအာလောဘလည်းပြတ်ထန်တာတဲ့ အားတော့တယ်ပြဋ္ဌာန္ဒားတယ်ဟုတ်ပလားဟင်ဆိုလိုချင်တာတော့အလောဘအာဒေါသပြဋ္ဌာန္ဒမှာကောင်းရန်ကောင်းဝယ်စသည်အပြင်းလို့တဲရัจจุရွာจุတန်းจุပြจุအမျိုးပါတာသာသနာအကျိုးကိုတည်ဖို့ထည့်ရတယ်ဆိုကြတဲ့ကဒီပုဂ္ဂိုလ်ကအလင်းလန်းကလာရသောတေချာနိုင်ပြီဗယ်လန်းကလာခဲ့တာတော့အလင်းလန်းကလာခဲ့တာဗယ်လန်းကလာခဲ့တာလည်းအလင်းလန်းကလာခဲ့တာတော့တေချာတယ်ဗျဟုတ်ပလားဟင်ဒါမှမဟုတ်ဒီဘဝမှာခန္ဓာဉာဏ်ရဝိပဿနာအလို့သစ္စာတရား အင်းဒုက္ခရဲ့လွန်မြောက်ချင်လို့ကလိုရကောင်းမှန်းဒုက္ခမညာမသိဘူးအဲ့တော့မသိတဲ့အတွက်ကြောင့်လို့အမောဟပြတတ်တယ်အမောဟဟိတ်ကအလုံးမတန်အာနဲ့အမောဟဆိုတာကပညာဟိတ်ပညာဟိတ်ဆိုတာမြန်မာလိုပြန်ရင်သစ္စာတိတဲ့ဉာဏ်ပြောပါလိုက်သစ္စာတိတဲ့ဉာဏ်ပြန်ပြောပါဦးသစ္စာတိတဲ့ဉာဏ်အဲ့တော့သစ္စာတိတဲ့ဉာဏ်ကလေးတွေကိမ့်ွက်လာတဲ့ပုံကတော့အမောဟဟိတ်တဲ့ဘာ getElementById အားဒါကြောင့်ဂဒိဓမ္မဒနာကုသိုလ်ရှင်ကြီးများငါဟာတွှိဟိတ်လာတိဟိတ်လာကိုယ့်ကိုအခဲခတ်လို့ရပြီနော်အခဲခတ်ကြတရားကိုနာတယ်ဆိုတော့ကကို့ចောင်းကိုတီးဖို့ဗျတရားနာတာသူများအချောင်းတီးဖို့လားကို့အချောင်းကိုတီးဖို့လားဗျ။ဒါပြင်အခဲကတော့မအေးတို့မမဖြူတို့အမေမာတို့အမေလာတို့စသည်အားဖြင့်အဘာအူတန်ဦးတို့ဦးမောင်တို့အကုန်အခဲခတ်ပါဗျာဝင်းလင်းတို့အကောင်လောင်းငါဟာတိဟိတ်လာတွှိဟိတ်လာဆိုတော့အမေတင်တို့အားလုံးတို့တို့သူတော်ကောင်းတွေအခဲခတ်မှာဟုတ်ပလား ਏ အကနေ့သုံးကသုံးမအလုဆန်အလုမများလားအလုံးကလည်းကိုကိုအကြခန့်ကြဒါကြောင့်အော်လူရည်တန်ရည်ဆိုတာကအာလောပါဟိဟုတ်လားမေတ္တာပို့တဲ့ပရိစိတ်တဲ့ဂုဏ်တော်ပွားတဲ့ပရာဟိတလုပ်ငန်း ਨੇ လုပ်တဲ့အာဒောတာဟိဒါတင်မကဘူးခန္ဓာဉာဏ်ရဲ့ဝိပဿနာအလုပ်ကိုလည်းစူးစမ်းမြောပွားမြဲအထုပ်တဲ့သစ္စာတရားကိုလည်းနာချမှတ်တာပွားများတဲ့ဆိုရင်အမောဟဟိဟိတ်ဘဏပါတုံးအဲအဲဟိတ်တုံးမရှိလာတဲ့ပုဂ္ဂိုလ်ကိုတီးဟိ ပြပါလေဒီလိုပုံပါဗျ။ဒါပြန်ကိုတိဟိဟုတ်တယ်မဟုတ်လားဆို။တိကျင်လို့ရှိရင်ခန္ဓာပေါ်ညာရအောင်လှုပ်ကြည့်လိုက်။ခန္ဓာပေါ်ညာရောက်တဲ့အလုတ်ကိုလှုပ်ကြည့်လိုက်တော့ဩအဖြစ်ကလည်းနားလည်းတဲ့တိတဲ့မြင်တယ်။အပြက်ကလည်းနားလည်းတဲ့တိတဲ့မြင်တယ်။ဖြစ်ပြက်ကလည်းမြင်တယ်တိတဲ့သစ္စာကလည်းမြင်တယ်တိတဲ့ဆိုရင်စိတ်ตาချငါဒီဘဝတိဟိတိဟိမှန်ရင်ကျွတောင်းဝင်မယ်။တိဟိမှန်ရင်ပါလေဟဲ့။ အကြမ်းနမှာဆိုအလင်းကိုပြန်မယ်ပြောတာဘဲကိုပြန်မယ်ပြောတာလေဒါပြန်တာအလင်းကိုပြန်မဲ့ပုပ်ကိုဆိုတာတိဟိတ်ပုပ်ကိုပြ။အလင်းကိုပြန်မဲ့ပုပ်ကိုဆိုတာပါလေ။အဲ့တော့တမတ်တတ္တိကအီကိုကြည့်လိုက်တဲ့အခါကျတော့ဩငါသစ္စာတရားဟောပင်သူသစ္စာတရားထောင်နိုင်ရလားလို့ကြည့်လိုက်တော့လေသစ္စာတရားထောင်နိုင်တဲ့ဉာဏ်လားပါတဲ့သူတ္တအင်းငါကတော့အလုသွားချိမြောက်တာအေးမကြည့်သူ့မှာလှူပွဲကောရှိရဲ့လား လူတန်းနိုင်တဲ့သဘောတည်းကိုရှိရလာတော့사가사가ဆိုလူတန်းပေးက ན་ တာမှတ်ထားယောက္ခရတွေဒါနာအခြေခံမပါရင်ဖះတော်မဖြစ်ဘူးဗျာဒါနာအခြေခံမပါရင်မဖြစ်ပါဘူးဟုတ်လားဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးပါရမီ7ပါးဖြည့်ဦးလားဖြည့်ပါဘူးအဲ့ဒီပါရမီ7ပါးမှာအရင်ဆုံးပါရမီကဒါနာပါရမီပါပါရမီလက်ဟဲ့ဝင်လေအလောင်းတော်များဘဝတိုင်းဘဝတိုင်းမှာဒါနာပါရမီဖြည့်လိုက်တာများယောက္ခရ ကတည်းကကိုနောက်ဆုံးဝတ္တန္တရာမင်းလက်ထက်ပေါ်တော့တေစတုနေမဘူးဇန္တာဝိဝိတဲ့ဇတ်တော်ကြီးဆက်ပွဲအဲ့ဒီမှာဆိုဝိဆိုတာဝတ္တန္တရာမင်းဝတ္တန္တရာမင်းလက်ထက်ကပြန်ကြည့်လိုက်ပါလားตาလဲหลุလိုက်တာပဲသမီးလဲหลุလိုက်တာပဲဆင်ပြူတော်ကြီးလဲหลุလိုက်တာပဲဟာအသွေးလဲหลุလိုက်တာပဲအตาလဲหลุလိုက်တာပဲဟမ်ဟာဒါကတော့တပ္ပညုတဉဏ်တော်သာရမယ်သစ္စာတည်တော့ဗောဓိဉာဏ်အထောက်ပံ့တာဖြစ်မယ်ဆိုရင်သစ္စာ young min ဖြစ်စင်ကာလာတော့ငါမီးပုံတဲတောင်ခုံပြီးတော့မစင်လာစင်လာဘာညာညี้ရချင်းလို့တပ်ပင်ညွတ်ညာတော်ကြီးရချင်းလို့ပြောပါလေဟဲ့အဲ့တော့တပ်ပင်ညွတ်ညာတော်ဆိုတာသစ္စာတိတဲ့ညာဘော့ဗျာဘာညာလဲဟဲ့အဲ့တော့သစ္စာတိတဲ့ညာကြီးရချင်းလို့လို့အဖေအလောင်းတော့ဘယ်လောက်ဇွဲလုံလောက်ဝင်ရာရှိတုံးချိန်လိုက်စံမီးပုံတဲလဲပဲခုံစင်းဆိုရင်စင်းလိုက်တာပဲအလောင်းတော်ကြီးอ่ะ ပါညာရချင်းတို့ละตั่บิญญุตญญပါညာละแห่กันตั่บิญญุตญญสว่าบาติละญญเอ้อတော့อ่ะคิดไล่ติอ๋อง่ะกว่าชี้หมยอดตาก็หุบไปตุ้มมาชี้หมยอดขันธ์หลอดสากส้นเจปีกั่มส่วยเห็นตะติตุ้มมาชื่อแหละหลุจินตั้นจินเนี่ยสึกกะลีก็ชื่อแหละปิสิบะหลอกชื่อนี่ชื่อฉันตนาซินเยรน่ะไม่ส่ายอู๊ยครับโหล่ะเฮ้

အလတ်က82မှ3အကြီးဆုံးအမကအသက်82မှ6အဲ့တော့ညီမ3ယောက်အဲ့ဒါယောဂီတို့ရင်အဲ့ဒါပုံကြီးကိုလာပင်းတဲ့အခါကျတော့ရှစ်ပောင်များတော့မြေးလေးတည်လို့တဲ့အဲ့ဒါမြေးလေးတော့ကုတ္တကောင်းအမြတ်တမ်းပြွေးဝင်ချင်လို့ဆိုတော့ဧပေါ်ဒါနဲ့အားတဲ့အခြေအနေလာခဲ့ပါမယ်ပေါ့ဒါနဲ့ကလုံးညီနိုင်လို့ပြောတော့ဘိုးကပုဂ္ဂိုလ်တော်ပြောတော့ရှစ်မြန်းတဲ့ဒီညီမဒါသမတော်ကြီး ਧੀ တဲ့တကယ်ဆရာဝန်ကြီး ਧੀ သမတော်ကြီး ਧੀ တဲ့ ဒီမြန်မာဈားတဲ့ကိုမလာဘူးတဲ့နှစ်ပေါင်း300 70ရှိပြီတဲ့ဒီအမေရိကန်နိုင်ငံရောက်တာမြန်မာဈားတဲ့မှာလှူရေးတန်းကြီးအခမ်းနာပွဲမှာတခါမှမမြင်ဘူးဘူးတဲ့အရှင်မြတ်တော်တော်ဘုံကြီးတာပဲတဲ့အဲအဲ့အဲ့ဒါကပြန်တော့တွားတော့ဟုတ်အပြူကြီးကြီးဗျာအဲ့နဲ့ဝင်လိုက်တာနဲ့နံလိုက်တဲ့ကြောင်ချီစော်နံလိုက်တာအဲ့ဒါကြောင်ချီမွေးတာတာ29កောင်ဟိုချစ်စရာမရှိចမ်းပံချစ်ထားတာလी ปู <ítulo> ่ยี anyway, loser, ้เมียผิดปู่เมียก็แม่แม่เอไอ้มาจองเนี่ยมวยด่าดีล่ะใช่ป่าวใช่ล่ะซึนซ่าโหมันจอง20หน้า5กองมวยด่าอ่ะอั่นน่ะเวะเดี๋ยวจอง70นานๆซึนซ่าเลยมันไม่ผิดมาอูดิอั่นน่ะเมรยี้โหลโหลพ่อๆอ่ะเลยล่ะฉิ้มหน่อยฉันหลอแล้วซึนมันไม่ซ่ารออูน้ออ๋อจองมาแล้วอลุไม่มีได้อูดิอลุสิแต่เปียมายกดิถาแก่แล้วยะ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 ด่ามายะมาด่าเปียล่ะ အဲ့ဒါနဲ့ကဲကဲအဲ့ဆိုလို့ရှိရင်လည်းဗွိုင်းတို့ကဲလှုပ်ရှားကြည့်တဲ့အလုပ်လေးလှုပ်ကြတာပေါ့ကဲအဲ့ဒါမြင်းမာလေးတို့ကုသကောင်းမလို့အမြတ်တမ်းပြေဝေရအောင်ကဲမြင်းမာလေးရဲ့ဓပ်ပုံလေးယူက္ကသမောင်းအော်ဒိတ္တအနောဒိတ္တနမယဘယ်လိုခေါ်လဲပုစုမလို့ခေါ်ပါတယ်ခင်ဗျာအဲဟုတ်ပြီပုစုမအဲ့ဒါနဲ့ဓပ်ပုံလေးယူလာလာလာကြည့်လိုက်တော့ကြောင်မလေးဖြစ်နေတယ်တော်တော်ဘုံကြည့်တဲ့ဘုံကြီးပဲကြောင်မကြောင်မတေးသွားတဲ့ကြောင်မလေးကို ကိုယ်တို့ပြုအမြတ်တန်ပေးဝေးရမယ့်ပုံကြီးပြသူဘွားလည်းဟမ်တာလူမခေါန်နိုင်တဲ့လူကိုတာလူခေါ်ကိုင်းနေတယ်တင်းစုတ်အဲ့ဒါနဲ့တကယ်သူတို့ပြောကြပါဆိုကြအင်းကဝင်းညက်လည်းငားဧကာလောက်ရှိတယ်ဗျတိုက်ကြီးကလည်းဟီးနေတာပဲညီမသုံးယောက်တကက်နန်းတော်ကြီးကျန်တာပဲတကက်ကဘီလီယံမီလီယံနဲ့ချီပြီးတော့မှချမ်းသာတာကြီးကြီးတဲ့ချမ်းသာတာဒါကြောင့်ဒါပေမဲ့မလူရက်မတန်းရက်မပေးရက်မကန်ရက်သူတို့ကလည်းသူတို့လည်းကောင်းကောင်းမစားရက် အဲ့လိုဖြစ်တာဗျဝွကျွေဘာအကျွေးလဲဒါကြောင့်မလို့အကျိုးပေးမှန်တယ်မြန်အလလိုလားအကြောင်းတရားကြအဲ့အဲ့ဒါမှတ်တာမှတ်တာမှတ်တာယောဂီတို့ရရင်အဲ့ဒါလှူခဲ့တန်းခဲ့တော့ငါလေအဲ့ဒါဟိုမလှူခင်ကစဉ်းစားဖို့ အလှူပြီးတဲ့အခါကျတော့မှကွာငါတို့ကတော့ပြမရှိမရှိမဲလှူလိုက်ရတာကွာကိုရော်တွေကတော့နေချင်းလိုနေထိုင်ချင်လိုထိုင်ကြတာပဲဘာပရိယမလည်းမရှိဘာပရိပတ်မလည်းမရှိဘာပရိဒတ်မလည်းမလို့ဘာအလုံးမလည်းမလို့ကွာဒီတန်းထိတန်းလက်ဆောင်အဥ္ချမြေပေါန့်နဲ့လက္ခဏာကိုယ်တော်တွေကာလာလှူကြတာအလကားပဲတော်ပြီတော့မလို့ကွာငခုတွေကစင်စားပေါ်အဲ့ဒါလှူပြီးတဲ့အခါကျတော့မှအလှူကပုံမှန်ပြတောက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 ်နဲ့လှုပ်အဲ့ဒါတော့ဗုဒ္ဓဘာသာအထုသတိဓာအဲ့ဒီကိစ္စရှိတယ်အဲ့ဒါ နှလုံးသွင်းမားနေကြတယ်အမှန်တော့လှူပြီးပြီပေါ့မလှူခင်တော့စဉ်းစားပေါ့လေဟုတ်လားစဉ်းစားမှလှူမှဖြစ်တော့ဖြစ်တဲ့အခါကျဒါလည်းမကောင်းဘူးအနာကအရေးမှဟမ်ပြီးတဲ့အခါကျတော့လည်းပဲဟိုကိုတက်နေတယ်လောက်လေကိုလှူပါဩဘယ်သူကမှလည်းဘယ်လောက်လှူပါပဲမမြတ်လှူမဟုတ်ဘူးလေကိုတရားတက်နေတရားပဲလှူ52နိုင်50ပဲလှူဘယ်သူကမြှောက်ပေးလို့မှတစ်ထောင်မလှူနိုင်တော့ကိုနိုင်လာပဲကိုထန်းဟုတ်ပါလားပပပါလီပေါ့အဲအဲ့လိုမှမဟုတ်ပဲနဲ့ အာ S <S <ess> းတကဲဘေးကဟွာမြောက်ပေးဒီကမြောက်ပေးမြောက်ပြီးတဲ့အခါကျတော့လှုပ်လိုက်ရောဟောနောက်ကြတဲ့အခါကျတော့ဒီထဲမှာလှူရည်တန်းရည်တဲ့မှာပတ်သွားတဲ့အခါကျတော့ကိုယ့်ရဲ့ရင်းနှီးမြုပ်နှံမှုတွေကနေတော့မှထုတ်ပြီးတော့မှလှူလိုက်ရတော့တော့တတ်အရင်းကြီးကတက်မလာ။တက်မလာတဲ့အခါကျတော့ဗာဖြစ်လာတယ်ဆိုတော့နောင်တဖြစ်လာတယ်။ကွာငါလူမသိနောက်မှလူပါတယ်ကွာမလှူသေးပါဘူး။နောက်မှလူပါတယ်ကွာမလှူသေးပါဘူးဆိုတော့ဟောလှူပြီးတဲ့ပစ္စည်းအပေါ်မှာပြန်ပြီးတော့မှညစ်ကပ်တွေတာနောင်တဖြစ်တယ်။ဟော อลูกันปกกฎอปามาญีกัดตั่วตานจิงอลูกปิสสีปอมาญีกัดตั่วตานจิงแต่กุตัดไหนน่ะดิเวกุลุจาบาลูกเลีๆซาๆต่ายต้นเนหลุมะมาเนเนาะอ่าตะโจจะรอไอ้ยางหลุมะเปียไอ้ปองหลุมะโอ้พ่อมุนน่ะอาเล่ไม่ไปอะไอ้โนမျိုးฮู้บ่ล่ะอีไอ้ยางหลุมะไอ้ปองหลุมะซื่ออย่างฮอเจนเนี่ยตาตะมี่ดิก็เบยตัวหนีมาโดนดาမျိုးนี่อปายลิดิก็เลยสิดีเลยฮล่ะอี 哎，哥们，不 <noise> 不，山羊历史了，哎，娘了，哎，妈，大家呢都，不山羊历史了，老打老不济，话没来路，巴罗娘，多么公平，多么公平了啦！哎，老不济，走路啊，巴妈没屁股，袈裟没屁股，哎，但是不老，哎，人家一路跑米路，一路迈着，阿公老他妈的，你杀了老路，巴屁股打，没敢过不走路啊！我没来，但是现在路路边山羊来了，老打乌边啊！他们哥玩哪，哥妈弟，哥一哥妹弟打吧！哦，哥没死掉，阿妹掉了，打到给。 မြတ်စွာဘုရားကလည်းပဲအကုန်လုံးဆွတ်လို့ပြီးလှူရမယ်ဒီလိုဟောတာဟုတ်သလားဟုတ်ပါဘူးတော့ရပိုင်းချာရမှာပါဟုတ်ပါလား ਏ ဒါကြောင့်မလို့တို့အာလုံးဥမာကြည့်အဲ့တော့တူးတဲ့အချိန်တွေမှာအဲ့တော့ညိကတ်တွေ့တာချင်းနဲ့မိမိအလှူပမာညိကတ်ခြင်းအလှူခံပုက္ကောပမာညိကတ်ခြင်းအဲ့လိုအနုဂိတစိတ်လိုခေါ်တယ်အနုဂဟိတစိတ်ဆိုညိကတ်တဲ့စိတ်အဲ့ဒီပုက္ကိုတွေလှူခဲ့တယ်လှူခဲ့လို့ရှိရင်ဒုတိယဘဝမှာလှူတဲ့အတွက်ကြောင့်တော့ချမ်းသာတယ်လှူတဲ့အတွက်ကြောင့် ท่านน่ะไม่ซ้ายไม่ตาวเยเดี๋ยวหลุผิดตาบ่ะไม่ซ้ายไม่ตาวเยไม่ตี้เยไม่แก่เยตัวเมียกูแลไม่ซ้นล่นနိုင် मु โกဟะเนี่ยกูแลไม่ซ้ายเยဘုကက်စီနိုင်းดิဖြစ်တာအဲ့တော့ဝิจွေပြဗင်းကထင်နေအကြာစစ်စစ်လိုက်တာတိတ်စစ်စစ်တာပဲတိတ်စီကန်းရှိတာပဲအမနာမို့စီကန်းရှိတာ ਨੇ ကက်စီနိုင်းน่ะควားเลยเนาะအဲ့ဒါမှတ်တာဗျာ အပသသသခပသသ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 သခခသပသသပသောသမုျော်။ အသသစကစ်သအကကောတခကမှကောကပလ်အတ်တာတကတတပတတပ်တက်ပကကနမပတ်တခတကကသပအတနတခ်တခကပမရူနလကစစာ်။ ไก่กําลังเฉวว่าช้ําหนายในเดปกกุรีบยาเดี๋ยวเราជីជីเตช้ําหนายในเลยสรึกว่ายงกุรอเล้งละละแก่ตาเบแกละแก่တော့ဟာน่ะใบแมดีปวงมาธานติลาภาวนาบ้ามาလို့ยากองมาแลไม่ดีอูไก่ติลุเนี่ยนิยงก็နေပြီးတော့มาတကက်ปัญญาတတ်ปกกุรีတွေบยาเตได้အက္ကာကျတော့ဘာအတိညာမမပါဘဲနဲ့เตရဲ့ဆိုတော့เบလမ်းပြန်သွာอ๋อละลงကเบแกละแก่တော့ပြန်တော့เบကိုပြန်သွာလဲ โอเตลลูดิเลโลกามะไม่ชูละศีลายอ๋อดาเจ้ามะลูตึซุยเสียกาออกเน่ดาเจ้าลูจิเปหลอกปิสีอุษาดิศีลูจิเน่สิกกะลีศีอุมมาละเบ้โหมมาอริยะตูดรอกาวเน่ฉีแมลูยาม้ฮ่มบะลายไอ้ช้านตับี้รอมามะลูยะมะต้ายยะผิดเนด่ากุกกูโกละมะซายะมะต๊ายยะมิมิโกกูโกละมิมะตะถาอูตุเมียโกละมะตะถาอูมะช้านตาวุละโซรอเล่ช้านดาเร่อหะดะวะจุยเปบ่าจุยละเฮ่หมดะตะเถรีบิรอคอมเมนแดซีนียะละวะจุยเบ้ ရှိမလာရဲ့ဟာ duar အချမ်းတာပဲယောကနှစ်ပြားမတောင်းဟာတက္ကရဝင်လိုက်စားလိုက်စားစုပ်ပြတ်တတ်ပြီးတော့မှနန်းစောနေတာပဲအဲ့ဒါပါလေဝွကျွိမှတ်ထားဗျာအဲ့ဒါအလိုလိုပြတ်တာမဟုတ်အကြောင်းအကျိုးတွေသဘောပေါက်မလာရင်အင်းဟိုမှကြည့်ဩငါတော့ချိမောက်တာဟုတ်ပြီသူ့မှသူ့လဲလူချင်းနဲ့ဆက်နတ်လေးရှိသလားဟာရှိတယ်ရှိတယ်တော့ဘာလို့စာကဟုတ်ပြီးတော့ငါကတစ္ဆာတရားဟောမဲခန္ဓာညာတရားဟောမဲသူ့မှထောင်းတိုင်းတဲ့ညာနာလေးပါသလားကြည့်တော့ဟာပါတယ်မှန်ပါတယ်သို့အရှင်မြတ်ကြီး ကွေးတော့လည်းမဆန့်နဲ့ဆန့်တော့လည်းမကွေးဘူးအရှင်းကိုဖျက်ကနေရအောင်ဟိုကွာလည်းစားကနေနေစဲစဲစားကနေနေစဲစဲအရှင်မြတ်ကြီးလည်းတွေ့လည်းတွေ့တော့ဟာတက္ကံလည်းပဲအာအရှင်မြတ်ကြီးပါလားငါဘဝတသက်တာမှာယဟန်တန်ကဒီတခါငါနိနိကကကမြင်မှုတွေ့ဘူးတာပဲတက္ကံလည်းအဲ့မှာကိုပြည့်လေးကဆင်းပြီးတော့မှတက္ကံလည်းအရှင်မြတ်ကြီးကိုတွေ့သွားပြီးတော့မှကတော့ကတော့အရှင်မြတ်ဟာတပိတော့လေးတပိတော့တခါမှယဟန်တန်ကဆိုတော့နိနိကကက คือตะคามันไม่หมูไม่ติ้วพี่รอดเลยพี่อ่ะติ้วอ่ะธานะそれโหอารุงก็เปล่าจะหลุดได้หลุดได้ติ้วตะคามันกางๆไม่หลุดวุๆพี่อ่ะเเต่อ๋ออันเนี้ยตะบี้ดเอาโหเล้ยเนี่ยโหตะบี้ดกลิ้งส้นมาเเม่อ่ะอ๋อตะบี้ดจิ้มหยอดเอาอีกตะบี้ดกลิ้งส้นมาเเม่อ่ะอะตะบี้ดกลิ้งส้นไหลส้นไหลได้ก็จะตะบี้ดกลิ้งอยู่ตรงนั้นตัวตะคาได้ไอ้มาตัวซ้ําแหมเนนๆตะบี้ดไอ้กล่องล้อมหลุดอ่ะหลุดไปแล้วอาชีพเนี่ยจิตั้วกะ အဲ့မအရှင်မြကြီးအိုက်တပိတ်ကသူချင်းမြောက်တဲ့အနေနဲ့ပေါ့နော်အဲ့ဒီကိုပြစ်ကိုပဲကြွန်လာတယ်ကြွလာတော့သူကကဲအကလီပါလိခင်တချာတတ်နာခင်ပေးလို့မအရှင်မြကြီးကအဲ့ဒီမှာထိုင်ထိုင်ပြီးတော့စွန့်ဖုံးနနုံစွန့်ကိုဖုံးပြီးဘုရားကသူလေးကြီးညိုသရာတဲ့စိတ်နဲ့ကြီးပြုတာမှဒါနဲ့ကဲတကာကြီးခင်မတရားဟောပေးမယ်နော်အာဟောပါဗျာတတိတော့ဘဝတက်တက်တာမှာယဟန်တန်ကောလဲဒီတခါကောင်းကောင်းတွေ့ဘူးလားပြီးတော့အခုလူလေးဒီတော့တထပ်စွန်းကိုလဲတခါမှမလို့ဗျာဒီတော့အခုလူကတထပ်စွန်းမယ်ဗျာ သီးစွမ်းပြီးတော့လှုပ်မှုတာပဲဗျာအခုရှင်မြတ်တရားဟောမှာဆိုတော့ဝမ်းတာလိုက်တာဗျာပြီးတော့တရားဆိုတာလဲဘာမှမသိတဲ့တကက်အနລະမင်းဒုံမှာဗျာရှင်မြတ်ဟောနာဟောပါဗျာပြီးတော့နာဗမဲဗျာအဲ့ဒီမှာအရှင်မြတ်ကြီးဟာတရားဟောတော့ကိုယ်အရှင်သာတိဘုရားတရားရင်တခြားတရားလားသစ္စာတရားလားအဲ့တော့အကြောင်းဂျူပြိဆက်သမုတ်ပတ်တရားတွေကိုဟောနောက်တော့သစ္စာတရားတွေဟောတော့ဟောသစ္စာဆိုတာဘယ်မှာရှိတာလဲခန္ဓာမှာရှိတာကိုယ်တမ္ပတတိကိုယ်မှာရှိတာကခန္ဓာဘဏပါ อ๋อตัวนี้ออกไปปองตัวเราก็มาแล้วใช่ตาขนานปรมาอีขนาน5บาอิจฉะเลยတော့บาแน่บาแหละอ๋อตะပြည့်ยุคสุดาตฉาลาผ่องแปนน่ะล่ะไก่นันสุดาก็ผ่องแปนมันตียุคก็ผ่องแปนน่ะนันก็ผ่องแปนมันตีดาอ๋อผ่องแปนเนี่ยสุดาเตียะลี่ไหนเนี่ยจีนกันเนปอลายเองแหละบาเพ็ดตาแหละอ่าอ๋อเตียะนากาสักก็ไม่จีนมึงนောက်ดอจีนล่ะแหละบาเพ็ดตาแหละ ဖောက်ပြန်တာဩတရားနာကစားကမအောင်ဘူးနောက်တော့အောင့်လာတယ်ဖောက်ပြန်တယ်နားလာတယ်ပူလာတယ်ဖောက်ပြန်တယ်ကောင်းလေးကြိုက်လာတယ်ဖောက်ပြန်တယ်ကြိုက်ကလေးနားလာတယ်ဖောက်ပြန်တယ်ခါလေးနားလာတယ်ဖောက်ပြန်တယ်ဒူကောင်းလေးအောင့်သွားတယ်ဖောက်ပြန်တယ်ဩတာပြင်းခန္ဓာကိုယ်ကပူကနေအေးကနေလှုပ်ကနေညင်ကနေတောက်နေတင်းကနေနားကနေထုံကနေအေးကျင်ကနေကြိုက်ကြတယ်ပေါ်လာတာမှန်သမျှဘာဖြစ်တာလဲဟဲ့ရဲရဲပြောဘာဖြစ်တာရောဟောခန္ဓာပေါ်ဘာရအောင်တင်တာ ခန္ဓ e no oh, ာဖြင nah. ့်နာကတရားနာညာခန္ဓာလက်ကိုယ်သူတော်ကောင်းတို့လည်းပဲကောင်းလေးများကြိုက်လာရင်အော်ဒါအော်ဒါဖောက်ပြန်တာပါလား။ဘက်ကလေးများနာလာရင်လဲဘုခကလေးများနာလာရင်လဲအော်ဖောက်ပြန်တာကယုတ်ဖောက်ပြန်မှန်တိလိုက်တာက NaN ဖောက်ပြန်နာကယုတ်ဖောက်ပြန်မှန်တိလိုက်တာက NaN ဖောက်ပြန်နာကယုတ်ဖောက်ပြန်မှန်တိလိုက်တာကအော်ငါတရားနာရလားယုတ်နဲ့ NaN အာဒါယောက်ျားမိန်းမပုပ်ကိုတတ္တဝါလာယုံနဲ့နန်းလားအာဒါဖောက်ပြန်တဲ့သဘောတရားကတောမတိုင်မအိမ်မပေါ်လာခန္ဓာတဲ့ပေါ်လာခန္ဓာအခုတရားနာနေတာသူတော်ကောင်းတို့မကောင်းတဲ့ချိန်လားကောင်းတဲ့ချိန်လားဟုတ်မကောင်းတဲ့လှုပ်လားကောင်းတဲ့လှုပ်လားအာကောင်းတဲ့လှုပ်လှုပ်နေတတ်အောင်ခန္ဓာကိုယ်ကနာလိုက်ထုံလိုက်ကျဉ်လိုက်ကဲလိုက်အေးရလိုက်အောက်လိုက်ပူလိုက်အေးလိုက်လှုပ်လိုက်ငြင်းလိုက်တောက်လိုက်တင်းလိုက်နဲ့ခန္ဓာကိုယ်ကမပြအောင်လား ไก่ပြတဲ့အခါကျเนยတတ္တာချမ်းသာသလားဆင်းရဲဆင်းရဲပါဗျာဆင်းရဲတာကทุกข์มันนาကวิสสาဆင်းရဲတာကทุกข์มันนาကวิสสาเฮ้ยขันนาจิตกาบาติสสาทุกข์วิสสาပါဗျာอ๋อติ่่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  အာ oh, oh, we, းအကြရအခနာကကြင်နဲ့ပေါ oh, ်လ oh, ာရင်လည်းနှိစေပြန oh, ်ပြီအ ja oh, ောက်နားလေးပေါ်လာရင်လည်းဟောတကြနှိစေခဏညရတဲ့ခနာကြီးကဘာသစ္စာဟောနှိစေပြန်ပြီတိတဲ့ညာကမကသစ္စာနှိစေပြန်ပြီတိတဲ့ညာကမကသစ္စာအဲ့တော့နှိစေပြန်ပြီလို့တိနေတဲ့အတော့ကြောင့်ယောကတို့ရေဟောငာနာလိုက်တာငာကိုက်လိုက်တာငာခက်လိုက်တာငာအောက်လိုက်တာဆိုတော့ငာဆွဲဒိဋ္ဌိလာပါအောင်မလား အဒီနာရာထုံနာဇေနာကိုိုက်တာကြီးကိုကြည့်ပြီးတော့မှမခြေနဲ့တာလေလာပါအောင်မလားဩဒါကြောင့်မလို့အောက်နာလေးပေါ်လာရင်လည်းမလိုခံရတဲ့ဟောဇေနာလေးပေါ်လာရင်လည်းဟုတ်ပါရှိလို့နေဆက်ခံဟာဘယ်သူလဲနေဆက်ခံရတာဟောခန္ဓာလူတိကရကငါးကောင်းသူကောင်းဆိုတဲ့အယူလာအောင်မလားအဲ့ကဲဘယ်သူပြုတ်တာပါလေတဲ့ဒီပြုတ်တာဟဲ့ဘယ်သူပြုတ်တာလဲခန္ဓာပေါ်ဗာရောက်လို့ เมสกันเนยะเรขนานจิก็มาตึซาไนซาเปลี่ยนไปติเระญังกะไปซอดะดิจดิอะซาชิเระกิเลตาริกะโอตะมุริยะตึซาไอ้เฉิมมาลีผิ่บเป็ดกใผิ่บเป็ดเน่แม่เน่กใในเดะเอาจามะรู้ตะกะเดะเวอ๋อโลบะโดตะมอหะกิเลตาริกะแลเวอะดิจดิวิสิกิสสาสุเรกูกุรันผิ่บเป็ดเมนมารอตันเตยะกะแลเก็นน่ะบ่บะยา အဲ့ကြတော့ကိလေသာကဝေးတော့ရင်ထဲမှာကအေးလာတာခန္ဓာကဖြစ်ပြေရှုရဉဏ်ကမဲ့ဖြစ်ပြက်ကမာတ္တဆာ။အော်ဟုတ်ပါလားနှိမ့်စနေတာပါလား။အော်တော့ဖောက်ပြန့်နေတာပါလား။အော်တော့ဒုက္ကတ္တဆာတွေပါလားလို့ဆုံးမချက်ချနေတဲ့ဉာဏ်ကမက္ခတ္တဆာ။မက္ခတ္တဆာဝေးနှဲ့မှာဝင်လာတဲ့အဲ့အတွက်ဉာဏ်ပြီးရင်ဉာဏ်ဉာဏ်ပြီးရင်ညာဆိုတော့ဒီဘက်ကကိလေသာတွေဝင်ခွင့်ရရတည်းရဲ့လား။ အော်နာလို <laughs> ့မကြင်တတ်တာတ <laughs> ွေန <laughs> ာလို့တသက်တာကျင်နာတွေဒါတွေလာသေးရလ <laughs> ားဩတဏ္ဏနေတဲ့အောက်နေတဲ့ကျင်နေတယ်ဆိုတာလည်းဘာလို့ခံနေရရလဲအဲဒါကိုခိုင်းပါရှီလို့ပါလေဩခန္ဓာရှိလို့နှိစ္စကံရပါလားတိသွားတော့မတိတဲ့အဝိဇ္ဇာဆိုတဲ့မောဟကတော့ပေါက်ကွင်းရအောင်မလားဩအဲ့မှာအဝိဇ္ဇာတဏ္ဏဒိဋ္ဌိအစရှိတဲ့မောဟအပါဝင်အေးကိလေသာတွေစင်နေတော့ယဉ်နဲ့မှာကအေးလာယဉ်နဲ့မှာက กงไล่แต่เดียาไล่แต่เดียก็ไลยตาอีเจนไรตาแตเดียเลยกงไลยตาตัวเดียนันเป็นแค่สูตสกิลี่์เลี่ยั่นเ่านั้เฮ่เดียเรกลยตางาเลยลู่ซ่ทคบลูตาตมาเพราะว่าเดนัปลงแเค้ชลูตาเเชนูกลาเ่ปอ တရားနဲ့ငံနေတော့မ耐မှာဘူးမ耐မှာဘူးဆိုတော့ဟိုနှလုံးလေးပိကလပ်ပိကလပ်ဖြစ်သွားဣရိယာပုတ်လေးပြောင်းသွားရှင်သာဓိဘုရားတည်ကြည့်တခါကြီးဘုရားဟိုကြုတ်ခေါ်တဲ့တရားကနေ့နာလို့ကောင်းရင်ဟာကောင်းတာပေါ့ဗျာတရားအလွန်မံကောင်းခန္ဓာငယ်ရောက်တရားတွေဗျာတပည့်တော်တသက်မှာတစ်ခါမှမနာဘူးတဲ့တရားဗျာ အရှင်မြတ်ဟောတဲ့တရားလေးနားနေတယ်ဒီလိုတော့ခန္ဓာကိုယ်လည်းပူလိုက်အေးလိုက်လှုပ်လိုက်ခန္ဓာကနာလိုက်ဒီနေကကျင်လိုက်ခန္ဓာကစစ်စစ်ဒီနေကပြက်ပြက်နဲ့ခုတ်တာပေါ်ဗျာနှိမ့်ဆက်နေတာနှိမ့်ဆက်နေတာနှိမ့်ဆက်နေတာပဲမှန်လိုက်တာဗျာအရှင်မြတ်တရားလေးနားရင်နဲ့မှအေးဒါပြန်လေဒကာကြီးရဲ့တရားကိုအေးအေးချမ်းချမ်းလေးဆက်နာတော့ဒကာကြီးအရှင်မြတ်အရှင်မြတ်တပည့်တော်အကြောင်းကိုဘယ်လောက်တည်တုံးဗျာဟာဘာတိရမအားတုံးဒကာကြီးကအာအရှင်မြတ် ไอ้กองนี่อ่ะหลุซูจีเพีย้ไอ้กองหลุก๊องหมดโอ้ไอ้กองตะโก้จับโลลุตาตะมายีเพราะว่าอจุบีก็เลยนุ่งชาเลยเพีย้อุตะเทกันนี่จะมาดิเตียะโหลาหน่าတော့เตียะกองเลยดะบิโลตะแตดาลงก็ซูเตม่ายนี่แกดาอ่าเนซ่าหมองเค้าเนี่ยบาลุล่ะอ๋อရှင်มะเยตะบิโลก็อาณาบกั้วตาดิเพีย้ ရှင်မင်းကပြစ်တံကြားလို့ဒီပုဂ္ဂိုလ်သေတမ်းသိပြီဆိုတော့ကအဲ့ဒါအမိန့်ချတဲ့ပုဂ္ဂိုလ်တတ်ပေးရတာအာနာပကွက်တာပဲရခဏိမှတပီတော့ပင်စင်ရတာပဲရဟာဉာဏ်သမ္မောင်တခါကြီးကျုပ်မေးအောင်မယ်ခမင်းကဟိုလူတတ်တာခမင်းသဘောနဲ့ခမင်းတတ်နေတာလားရှင်မင်းကအမိန့်ချမှတတ်တာလားဩော်ဒါတော့အရှင်မင်းရဲ့ရှင်မင်းအမိန့်ချမှတတ်တာပေါ့အရှင်မင်းခိုင်းမှတတ်တာပေါ့ဟာဒါပြန်ခမင်းက ဟုတ်ကောဒီမောင်နဲ့ကိုတတ်တာမဟုတ်ဘူးမဟုတ်ပါဘူးခင်ဗျာရှင်မင်းကဒီပုဂ္ဂိုလ်ပြစ်ဒဏ်သာဒီပုဂ္ဂိုလ်သတ်ဆိုမှဒီတော့သတာခင်ဗျာအဲဒါတက္ကကြီးပါမအာမငင်နေခိုင်းတဲ့လူมาပဲအပြစ်ရှိတာတက္ကကြီးခင်ဗျာဖေယျဟိုပြန်အမစ်ရှိပါအောင်ဘယ်လို့ခင်ဗျာဩတက္ကကြီးကလည်းခိုင်းတဲ့လူมาပဲအပြစ်ရှိတယ်လို့ပြောတာဩအဲ့လူလားခင်ဗျာအဲ့လူပေါ်တက္ကကြီးရဲ့ဒါပြန်ဟောခင်ဗျာဟောဆက်တာဟောခင်ဗျဒီတော့ဆက်နာမယ်ခင်ဗျာ အမနာစိတ်ကိုပြောင်းမလိုက်တာဘာအောင်ပြောင်းလိုက်တာအမနာခိုင်းတဲ့လူမှလည်းအပြည့်ရှိတဲ့လူလက်တွေ့အကောင့်တွေပေါ်တဲ့လူမှလည်းအပြည့်မရှိလားရှိလားဒါပေမဲ့သူ့တတ်တဲ့တည်းမှာသူ့အမိပါလားအမနာမကောင်းပါဘူးသူ့အဖေမကောင်းပါဘူးဖခင်မကောင်းပါဘူးယဟန္တာမကောင်းပါဘူးတမ္မတက်တဲ့ကဣတန်ငါကိုသိန်းခွဲရလားအမနာဟုတ်ခွဲဖို့နေနေတာဘုန်းကြီးရန်တန်ငါဒီတခါမြင်ဘူးတာဗျဟုတ်မလား ဒါနဲ့ဒုမအပ္ပ္စန္နဏီကအက ഞ്ഞി ငါဘာကလွတ်နေပြီရှင်းလားသူလုံထားတဲ့အာကုတ္တမှာမဲ့ညာန်ပူညာန်ကိုတားနိုင်တဲ့အာကုတ္တမျိုးသူမှမရှိဘူး။နှောင်းနှောင်းခေမွန်ကြီးဆယ်ပါ။သူပြင်မရတာမရှိဘူးဗျ။ဗုဒ္ဓပိစေကဗုဒ္ဓဇာအရဟံအေကသဝကမာတာပိတုဂရုတ္တတဓမ္မဒီတကအသတယကအိမေတ္တံမဟာကုဏံခံဝန္တာမိတ္တဗဒာ။ အဲ့တော့ဒီနေရာမှာပေါကြီးယောဂီတို့အားလုံးကိုသတိပေးနေတာကဒီခေတ်ပညာရေးလောကမှာပြောင်းကြည့်လို့ရရှင်ဆရာဆရာမတွေចောင်းသားတွေမှာចောင်းသားတွေမှာတော်တော်စိုးရိမ်เสียកောက်နေရင်မှအဆင့်ကိုရောက်နေတယ်အဲ့ဒါဘာပြည့်လွတ်လဲဆိုတော့ဆရာဆရာမတွေအပေါ်မှာမယုံမသိမယုံမသိမခန့်လေးစားတယ်လောက်တာတွေအဲ့ဒါဆရာဆရာမတွေအပေါ်မှာမိဘတွေကလည်းပဲဒီတိုင်မဲ့အငါသားသမီးမထီး ਨੇ ဓာတ်ကြည့်바ကြည့်ဆိုတာလို့ပဲအားသားသမီး ਨੇ ပုံမှန်ငယ်ငယ်တော့ကဆိုလို့ရှိရင် သားပုံလို့ဒီအသက်၄၅၀တန်းမှပြန်ကြည့်လိုက်ပါသိလားငငယ်တုန်းကဆရာဆရာမရဲ့တွန်တွင်းစုံမမှုမခန့်ယူရတဲ့ပုံကတယောက်မှဒီမှာမရှိပါဘူးဟုတ်ပလားယေသူတတ်တယ်သူကြတယ်ဘိုးရိုးဆိုဒါနဲ့တည်းနည်းဆွဲခန့်ခိုင်းရတယ်လက်မနဲ့တုံးကငင်ရတယ်အာ၆လောက်ပြ၆လောက်ခြေသလုံးလေးကိုဒုတ်နဲ့ရိုက်ခန့်ခိုင်းရဘူးတဲ့စသည်အပြင်ပေါ့နော်ဒိလုံဆရာဆရာမတွေကတပြိ့ကိုစုံမတယ်ဆိုတာကအော်ယောဂရုအမြင်ကက်လို့မုန်းလို့မှမဟုတ်တာယောဂရုရဲ့ အိုးပုဒ္ဓမာအိုးကိုထုတဲ့ရိုက <laughs> ်တဲ့နဲ့တဲ့ဆိုအိုးကွဲစင်ကြွလို့လားခိုင်ခန့်စင်ကြွလို့လားဒီတိုင်းမှာပဲတပည့်တွေရဲ့ဘဝတော့တိုတက်အောင်မြင်စင်ကြွလို့ဆရာဆရာမတွေကဒုတ်ကလေးပြတိုင်းပြရတယ်အသားပေါ်မှာဒုတ်ကလေးနဲ့ရိုက်တိုင်းရိုက်ရတယ်ဆူတိုင်းရင်ဆူလိုက်ရတယ်ချော့တိုင်းရင်ချော့လိုက်ရတယ်အမျိုးမျိုးပေါ့ဗျာဒီကလေးကိုပညာတတ်ချင်တော့အမျိုးမျိုးမဆုံးမလို့လားဆုံးမရလား เออเอราโก้กูคิดได้จ้ะละเว้ยอสงฆ์มันเมฆันอิจฉามันไนมันอแปรมันคันไนอเวบาลมันคันไนสรอกมีบะดิโก้กสะเส็ดลุ้นนี่มาดอกเบตตาตมีดิก็ปลลุ่ตวไปดอกมาดิเซียเซียมะดิบงเซียเซียมะดิสรอกถ้าตาโลตมีโลมีบะดิเตชาหมัดทาโกปัญญาตมีดิเซียซิว่าเขมุนีเซ่บาร์เเละมาปาเลยเว้ยอ่าเออละหมัดทาเว้ยมีบะกะนามะเลตาตมีกะนามะเลเออละดิเจ้ามรอกอกบยุตตคะดิผิดกูนาเข้ามั้ยล่ะไอ้ အာလားစေရန်းသာအောင်သာအင်္ဂလိပ်စာထိုင်ပတ်ခိုင်းလို့မရဘူးမြန်မာစာကောင်းကောင်းမဖတ်တတ်ဘူးစေရန်းသာအောင်သာတတ်သိဉ္ချေဘဲဘဲလှက်မှန်းလည်းမသိဘူးဒါရဲ့ mouse ဆိုအဝေးကြီးຫມောက်သလားလှမ်းသလားဘေးငည့်သလားနောက်ခဲ့သလားတာတာမသိဘူးခိုင်းပြောရတာအင်္ဂလိပ်စာဟာအီမီဂျာပညာတက်နေတာပြောတာစေဘူတူချတာအင်္ဂလိပ်စာမဖတ်တတ်ဘူးခိုင်းစဉ်းစားစေရန်းသာအောင်သာဘွယ်တာကြတာ unicorn ဘယ်လိုပြောမှန်းတူမသိဘူးအဲ့လိုမျိုး အဲ့မှာဘာပြောလဲပညာရှိကတပြိပြိနဲ့ကလိတာလှော်ရင်းနဲ့နင့်အတန်းနေတာတက်တက်သွားတာတကယ်တက်တလားဆိုလာမတက်ဘူးဒီလိုဖြစ်နေတာလူကလေးတွေရဲ့ဘဝအဲ့ဒါဘာပြောလဲဆရာခိုင်းတဲ့နာဗျာမှတ်တာမတက်တက်နဲ့နောက်ဆုံးကျတော့သေရောဘာသိ냐မရှိဘဲနဲ့သေတာရတာဒါကြောင့်မိဘတွေကလူကြီးတွေကတိတ်တ릿ထားเสียကောင်းတဲ့အချက်လက်တွေဒါတွေကဟုတ်မလားဒါအားလုံးတို့ကောင်းတယ်ဒါခင်မွန်းကြီးစေပါးနဲ့မှပါတယ်နော် ဒါကြောင်မလို့မှကြည်တာတော့ခင်မကြီးဆယ်ပါးကိုသူ့မှာကျွလွန့်တာပြင်มารတာလည်းမရှိဘူးမရှိသူ့မှာမက်တာဖို့တာနိုင်တယ်အခုတို့ဘာမှမရှိဘူးဘုံဘုံကဒီကလေးလေးကိုဆိုရင်လားအားရလိုက်ဆိုရင်လားစိတ်လို့လဲ့ရသုံးမသွင်းပေးပါလူကမရှိတဲ့အခါကျအမေလဲអော်ပြလိုက်တာပဲအဖေလဲអော်ပြလိုက်တာပဲအသက်သက်ကဂုံမှန်ကြီးမတဲ့ပုဂ္ဂိုလ်ယောသယာက္ကမမသိလေးစားက္ကမမသိတမောတာက္ကမမသိတပြေးနဲ့စာရိတ္တတွေကအကုန်လုံးပျက်စီးယိုယွင်းပြီတော့လာတာဒါတွေကမက်တာဖို့တာအန်တယ်တွေတိတ်ချောက်စရာမကောင်းလားကောင်းလားဟေး ကြတော့တမန်တ္တိကကျတော့အဲ့ဒါလေးသဘောလည်းမရ <laughs> ှိတဲ့အကြာတော့မှအောင်အရှင်မြတ်ကြီးကတည်တာပေါ့။အော်သူ့အာကုတ္တရောရှိတယ်။သို့တော့သူ့အာကုတ္တကမဲ့ညာန်ပုံညာန်နဲ့ဘောင်ကိုတားနိုင်တော့အာကုတ္တမဟုတ်ဘူး။တော့ဘောက်ပြီနော်။ခင်မွန်ကြီးဆယ်ပါငါတို့ပြဿတ်ပေးတင်တာပဲဆိုပေမဲ့ပြဿတ်ပေးပေမပေးပေကို့ပညာသိပေတဲ့ဆရာဆရာပဲ။အဲ့ဒါလူငယ်တွေအမြဲတမ်းသတိထားအမခံလေးစားအာကျူတာလဲပြောပြလိုက်တာပမောက္ခလဲပြောပြတာပဲ။ငါမှန်တဲ့ဒီဘုဒ္ဓကုသမစဘုဒ္ဓမဒီမဆိုင်တဲ့ဒေဟုကုသ ไอ้หลุดนี่ก็ไปๆๆไปผิดละเลยย้ายล่ะเลยจาลีย้ายลีจาลีย้ายลีหึปุ๊บปุ๊บเปลี่ยนแม่หลุดแล้วไม่ใช่เปลี่ยนเมียเนี่ยแล้วแหละ5เปลี่ยนเบ็ดเนี่ยหลุดงวยบานไปไล่ปอกกลับไปก็กันตัวหลุดนี่ผิดนะอะลุมันซื้ออย่างเนี่ยไม่กังล่ะกังล่ะติดก้างนะติดซื้ออย่างซากังล่ะพี่แต่เจ้าไม่รู้โหมาอะจิได้แต่ไอ้การเจ้าตุ๋มมาก็ขึ้นมุ่นญีเสบ้าก็เปลี่ยนมาได้แล้วไม่ใช่กู ပင်စံနဲ them, Elena, I word, I you, ့တည like ်းကကံကြီးငါးဘာကလည်းလွတ်တယ်။ဒါကြောင့်သူ့မှာကမညံပူညာကိုတားမဲ့အန္တရာယ်မှကင်းလွတ်နေတဲ့အတွက်ဥပေတမြင်လို့ခေါ်တယ်အဲ့ဒါက။ဥပေတမြင်တကားကြီး။ခိုင်းတဲ့လူမှာပဲအပြစ်ရှိတယ်လွတ်တဲ့လူမှာအပြစ်ရှိတယ်။အမှန်တော့ခိုင်းတဲ့လူလည်းအပြစ်ရှိတာအပြစ်လွတ်တဲ့လူလည်းအပြစ်ရှိတာ။တွတ်တုံအဲ့ဒီအပြစ်သည်မညံဖုန်ညာကိုတားမြင်နိုင်တော့အပြစ်မဟုတ်ဘူး။ဒါကြောင့်မလို့အဲ့ဒီအာကုဒ္ဒကံကြွေးတွေကိုဖြတ်နိုင်တဲ့ hadai vipattana nyan ne phyat me so yin ai tanpa dattika ye agudu jwe ko vipattana nyan ga phyat lo yat da mhul lo a shin tari pauk da ga haw ni da taba pawbala ye a da bodhi rarasa kumara uduma ti ti cha cha la da mhul lo e dutu do kaung ni ma pin sa na ni kan ni nga ba ga lut ne ye a ma ngane ne chu sa ba di bwa ma ari a phit nai ne pari myo se ni ma chu la shi la ye အဲ့ဒီတရားတွေနာနိုင်တယ်သစ္စာတရားတွေနာနိုင်တယ်အာထုပ်နိုင်တယ်ဒီတရားကိုကြိုက်တယ်ဆိုတော့ကဘယ်လန်းကလာခဲ့တာတော့အလင်းကလာခဲ့တာဘယ်လန်းကလာခဲ့တာတော့အဲ့ဒါဘယ်ပြန်နိုင်အောင်ကြိုးစားမှာလို့ဟောစဉ်းစားကြည့်ပြားတမတ်တ္တိကတို့ကလာတော့ကတော့ဘယ်ကလာတော့အမောင်ကလာတာပဲဗျနောက်တော့တရားလေးနိုင်ရင်ねတကယ်ဖြစ်ပျက်မြင်မုံဆုံး၃ချိန်၃ခါသစ္စာ၃ချက်ဆက်လိုက်တဲ့အခါ၃ချိန်၃ခါဆက်လိုက်တော့အနာဂံတည်တာဗောဗျာ အနာဂံတိရုရနာအရှင်သာတိဘုရားကပြန်ကြွမယ်ဆိုနောက်ကလိုက်ဖို့ဟောတောဆက်ရောက်တဲ့ကဲတက္ကရာကြီးရပြီနော်တပိတ်ကလေးစွန့်ပေပြလို့ဆိုတော့တမတပိတ်ကလေးအရှင်သာတိဘုရားလက်ကံတော်တဲ့ကိုဝ ෙන් သွားဟောတမတက်တဲ့ဒီကနောက်ပြန်လှဲ့လာဟောလမ်းရောက်တဲ့အခါကျအတိတ်ရဲ့ဝိပါကဝေကျွေးရဲ့ကြောင့်ဘလူးမကနေပြီးတော့မှတစ်ခါတော့ပဲကျွဲရောက်နွားရောက်ဖန်စီပြီးတော့မှတစ်ခါတော့ခွေချပလိုက်တာအမဦးလေးပေါက်တယ်မှအဲ့မှသိတာစံအနာဂံပေတိယောကရဝေကျွေးရှိရင်ခံရမယ် အနာကတော့တည်တာပဲဝတ်ကျွေးရှိရင်ခိုင်ရမှာပဲသဘောပေါက်မလားဟဲ့အဲ့နာဝတ်ကျွေးပြန်ဟိုအတိတ်တုန်းကတန်ငွေချင်း9ရောက်မိဘရဲ့အချိန်အဝါလေးနဲ့မိဘပစ္စည်းတွေတုံးဖြုံပြီးတော့တန်ငွေချင်း9ရောက်ပြိတန်းသမားကို9ရရပြီးတော့ပျော်ပါအဲ့တော့ပြိတန်းသမားအဖိုးပါကားကိုပေးရမှာမပေးနဲ့ပြိတန်းသမားကိုဝစ်လာတဲ့ဝတ်ကောင်းစားလာတွေကိုချွတ်ယူပြီးတော့မှဟိုအမျိုးသမီးကိုຕတ်တာတန်ငွေချင်း9ရောက်ဝိုင်းຕတ်တာ ဝိုင်းတဲ့တဲ့ဟိုကမသေးမစက်တန်းတလောက်ရက်ဆက်တဲ့ပုဒိနုတ်ကိုဘဝတိုင်းဘဝတိုင်းပြန်တတ်နိုင်တဲ့သူဖြစ်ပြားစေ။အိုးအပြန်ပြန်လာနေအာကာတတွေအာကာတတွေဒါကြောင့်မလို့လေယောဂိတို့ဝစီပေတာဖြိတိုင်းရှာတဲ့ယောဂိတို့နှုတ်မစော့ကြသမ်းပါနဲ့။အိမ်မနဲ့အလကားနေတာအာသူဘာဟီတေချင်းစိုးကြီးဟာရှုပ်ရက်ွက်တာမပြောကြသမ်းပါနဲ့။ဟာစားသည်များအစိတ်ပြပြားစေအပင်ပြပြားစေဟာမွေစိုးကြီးကြိုက်ပြားစေတချို့ကျန်းတယ်နော်။ กุกุกุเจงสาไต่นี่ดาไม่หลบกอหมูไม่หลบจ้ะแนมุตาวาทะปิตุนาวาซาพฤตุวาซาตัมมะปะนาซาวาซาเอ้อดาตูเมียก็หมอบกุกุกุเปลี่ยนแล้ววะสีดุสระยติจุลุนนี่ดาหายกิรเตยอะไรอายี้ตีโบหลุเลยหนอตีพี่ยังแลบาโลอะมะแลจิ๋นอ่ะมาตีพี่บาโลอะมะแลจิ๋นอ่ะช่างติดนาโกบาโลอะมะแลช่างติดนาโกบาโลอะมะแลอะดิกิหลุนี่มาอะเหม้งตองตะเวกญาณนี่อายี้โหลหนีพี่หนอ တဲ့တန်ဝေကညာမပြရှိတဲ့အခါကျတော့ဟောလွမြောက်ရေးလုပ်ငန်းကိုလုပ်အောင်စိတ်ကုန်ဝင်စားတော့ဘူးပျော်မဲ့ပမ်းမဲ့မောမဲ့ကြွားမဲ့အပြာအင်ဆိုင်ခဏိုင်မလိုက်ဒါတွေလက်ကြည့်အချိန်နေကုံးနေတာပဲဟုတ်ก่อလေအဲ့ဒါဘာကြောင့်ဒီလိုဖြစ်ကြလုံမေတော့တန်ဝေကညာအာနဲ့နေလို့ဘာညာအာနဲ့နေလို့ဟမ်ဒါကြောင့်မဟုတ်ဆော်ရဘရားပြောတာအေးတန်ဝေကညာမပါရင်တရားမရှာနိုင်တဲ့တရားရှာနေကြလဲဘာညာအာနဲ့လို့လဲဟမ်တန်ဝေကညာအာနဲ့လို့ဗျာ ใช่มะล่ะแกโหมาจ้ะတော့จินะအဲ့တော့ဘုံဝတိုင်းဘုံဝတိုင်းဘဝတိုင်းဘဝတိုင်းမှာလေအမလီဟိုအမျိုးသမီးကကြားဆိုလို့ရှိရင် dia ကတမင်ဒီပုံကူကြီးကတမင်ဖြစ်တာအခုဒီဘဝမှာကြီးစံသူကတမတ်လက်ကလူသားဟိုကဘလူမအဲ့လိုဖြစ်ရတာဗျာအလုံးတို့ဘောက်ရဲ့လားရေအာဒါじゃမလို့ဝိကျွီဆိုတာယောဂီတို့ရေရှိခဲ့ရင်ဖျားတောင်ရှောင်လို့ရပါမလားဒါဝိပက်ရောက်ရေးကြောက်သေးတုံဆိုတာဒါကိုပြောတာ ဒါကြောင့်လောကမှာတွေ့ကြုံကြမြကောင်းမွေဆိုးမွေအလိုလိုလာအကျောင်းကြူလာဟဲ့အကျောင်းသူပါပဲအကျောင်းသည်မေဋိတ်ဆာအကျိုးသည်မေဋိတ်ဆာအကျောင်းသည်မေဋိတ်ဆာအကျိုးသည်မေဋိတ်ဆာပေါင်းလိုက်တော့မေဋိတ်ဆာပေါင်းမြန်မာလိုပြန်လိုက်တော့အကျောင်းနဲ့အကျိုးရှင်ခွင်ရှင်လာအလိုလိုပေါ့တယ်နော်ဒါနာမလည်းယူဟိုလူပြည့်တနာချဒီလူပြည့်တနာလုတာကဲဖုတ္တရညစ်ဆိုတာအဲ့ဒါပဲဗျအမောင်ကလာပြီးအမောင်နဲ့သွားတယ် မကောင်းတဲ့ဒုစရိုက်တွေလုပ်တာနောက်တဲ့ဒုစရိုက်ပေါ်ဒုစရိုက်စေအမှားပေါ်မှာအမှားဆင့်လေဆင်ကျင်ဒုတိယမကြည့်တော့ဘာငါအခုလုဆေးရတာဟိုကောင်းချောက်ငါအခုလုပြစ်ဒဏ်တင်းတာဟိုကောင်းမချောက်ငါအခုလုရောဂါပြည်တာဒီကောင်းကြီးချောင်းဟောဟိုလူပြဒနာရှားဒီလူပြဒနာရှားအကုန်လိုက်ပြဒနာတွေရှားနေကြတာပဲအဲ့ဒါဘာနဲ့ပါကိုနားမလဲလို့လဲအကျောင်းနဲ့အကျိုးပြောဘာနဲ့ပါနားမလဲလို့သွားပါပလားရေဟောအခုကြာတော့ကြည်စမ်း तो अधिदा บ่เบี่ยဒီကနေ့ပဲပင်စင်ရားဒီကနေ့ပဲစွန်ကပ်ရားဒီကနေ့ပဲတန်ခါပူမြားဒီကနေ့ပဲတစ္ဆာတရားနာဒီကနေ့ပဲအနာဂံတည်တာဒီကနေ့ပဲဒီသန်းတေးရတယ်ဗျာအိစေဝကိစ္စကတ္တပံကောဇင်းညမရဏံတုဝေနာဟိနတင်္ဂရတိနမဟာဒေနနာမေဇုနာကိုပဲနှိပိဘေချိန်ဘေကံလဘဘေနေယမဘေယောဂနဲ့ဘယ်လိုသိမဲဘုသူသိတယ်ဟဲ့ဒါကြောင့်အသိမဥကင်ဩငတ်ငယ်ရွယ်ပါသေးတယ်မသိနိုင်သေးပါဘူးလို့ပြောလို့ရပါမလား ငါနေရတဲ့ငါအလိုကြည့်သူတေချာမြတ်လာပြီးကနာမဲ့စ။ ఓ စမြဲကိုလဲသေးပဲနှိခဲ့ပြီ။ကိုတက်ငဲသူတွေကိုတက်ကြည့်သူတွေကိုနေရသူတွေတေသွားကြတာလောကမှာမရှိဘူးလား။အဲဒါကြောင့်အာလုံတို့တော့ကောင်းလို့အသိမုပ်ခင်ပါအောင်အောင်လို့အခုတော့တမ္မတတိတ်ခါတော့လာတော့ကတော့ပဲလန်းကလာ။ဟောပြန်တော့ပဲကိုပြန်။ဩတို့အဇတတတ်တို့များကြည့်လိုက်တော့လာတော့ကတော့အလင်းကလာခဲ့တာပဲ။လာတော့ကဘယ်ကလာ။ အလင်းကလာခဲ့လို့ရှင်ဘိယံသားဖြစ်တာပေါ့ဗျာဟုတ်ပလားဟဲ့နောက်အဖေကိုတတ်မေ့သွားတဲ့အခါကျတံဝေကတကယ်ကိုကြောက်လန့်နေဖြစ်နေကြတဲ့ဆိုင်ရာဇီဝကကဖယားစီဖို့ဖယားစီဖို့တော့ဖယားနာရောက်တော့သူတစ္ဆတ်တရားတွေမနာရအောင်လားအဲ့ဒီမှာသာမညဖလားတုတ်ကြီးသူနာရပါတယ်နာမိမယ်လည်းပဲဟောဖယားကတရားဟောတော့သူလည်းတရားနာနာကတဏညာကခဏလဲတော့ခဏပြပြကပါတစ္ဆတ်ရှုတဲ့ညာကဟောသေးသွားတဲ့ဒိဋ္ဌိဝေသိကိစ္ဆာတွေက โอ้อัลจมะกิลิตาฤดิปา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 ลาแล้วเย็นเเม่อี้ลาดาบ่อเย็นเเม่อี้ลาดาอ๋องาลีငယ်ငယ်เร่กาเมียดีโลเตยะดินาแกยาเมนดีโลอติดิติแกเมนสุงาอะเมกูแลไม่สอกาบาปูงาอะเฟกูแลไม่เปลี่ยนมาบาปูแต่จอกละอุเสยามิไตสวาปุพพาสริยะมินินพาเด้เวเมตาระมินิกาตูดาต้อดาบันตีดาตูดาก็พะยาสิငယ်ငယ်เร่ก็ไม่ปို့อูเป่าไม่ปို့ฮู้มะล่ะเอ้ ဟုတ်အနာတပင်တထေကြီးကသူလဲသောရပါန်ဒီကသူသာသမီဖြစ်တဲ့အာသာသမီ၄ရောက်လုံးဇူလာဒုဘာတာမဟာဒုဘာတာဇူလာဒုဘာတာသုမနာဒေဝီကလာသာသမီ၄ရောက်လုံးကိုဖယားနက်ကပို့လို့အကုံဦးသောရပါန်လည်တာဒီအဇာတသတ်လေးကငငယ်လေးနဲ့တကတဲ့တကယ်ဆိုဗိမန္တာမင်းကြီးဖယားထာမကိုပို့ရမှာဒီကလေးကအဖေကိုပြန်တတ်မဲ့သားဆိုတော့ငငယ်လေးကလည်းတည်တယ်တိတိမစိပို့ဖို့ဖယားနက်ပို့ပြားရဲ့အစုံမရိယာမင်းအရှင်သာတိဘုရားအရှင်မောက်ကလနဲ့စုံမမင်း ဒါပေမဲ့ဒီအဖေဟာတအားသူ့တားသမီးကိုဘုံကြီးချောင်းပူရကောင်းမှမသိဘူးရင်ချင်းလိမ္မာသင်တန်းလေးပူရကောင်းမှမသိဘူးကလေးကိုသွန်သွန်ဆုံးမှပေးနိုင်တဲ့ဆရာကောင်းတမားကောင်းထမအားရကောင်းမှမသိဘူးပြဆိုဒီကလေးဟာကြာတော့အရိုးရည်လေးမိုက်ရိုင်းလေးအရိုးရည်လေးမှနောက်ဆုံးအဖေကိုပြန်တတ်ရောဟုတ်ကဲ့လားအားလုံးသဘောပေါက်ရဲ့လားအဲ့တော့ငါတရားတွေနာတဲ့အခါကျရင်တည်းမှာညီအစ်လေးတာတော့ကောင်းလိုက်တဲ့တရားမှန်လိုက်တဲ့တရားငါလေးငံငယ်တွေကတရားတွေနိုင်အဖေမိကိုမပြင်းမှမစော်ကားပါဘူး อ้าวอกุจรายกฤทธิ์บ่ามาอกูก็แลกกันหล่นลวบพี่นี่เออตูก็ดีตะยาเลิ่บแหน่ไปแล้วตุกกะเมียนเปลี่ยนอ่ะอริยะไม่ผิดไหลอุบพ่อเปียบอกอ่ะเห็นเนาะຫນ້າตูแลตွားแล้วพระရှင်กูก็เลยมาជីก็บอกเลยฉิต้าฉิตមីတို့แห่ริอဇာตตရှင်เมียอ개ยๆอ phê กูမတ်တ်ခဲ့ရေเนี่ยดีตะยาဘွယ်အစုံมาตွားတာဗันတီมาဟုတ်ตะยาဘွယ်အစုံมาဗာတီมาလက်အုပ်ตรบันတီခွင့်ຢ່າໄດ້ရဲ့ဟဲ့ตรบันတီຫນောင်เนี่ยအခွင့်ရေးတူမာမရှိဘူးလား ပါရမီရှင်နော်ပါရမီရှင်ဆိုကြတော့ဗေလန်းကလာခဲ့တာလားအလဲလန်းကလာခဲ့တာမိဘကုတ်တတ်ပြီးတော့ဗေလန်းကိုပြန်လာတော့သတိထားပါဒီကောင်ကအလဲငါလာပြီးအမောင်ကိုပြောင်းမဲ့လူတွေအများကြီးရှိတယ်နော်သတိထားမသိရင်ပြောင်းမှာပဲဟမ်မသိရင်ပြောင်းမှာပဲအမေလည်းဖြစ်ကနေပြောပြတာဆရာလည်းဖြစ်ကနေပြောပြတာပဲဟမ်ကိုကိုအသက်မွေးဝမ်းကြောင်းပညာသင်ပြီးတယ်ဆိုရယ်အဲ့ဒါကိုရဲ့ ကျေပူပေပူးသူဆိုတာကျေသူရှင်ကိုယ့်ရဲ့အလုရှင်မှသည်မ냐ကိုယ့်ရဲ့ကျေသူရှင်ခင်မုံကြီးဆဲပါတယ်မှာပါတယ်မှန်တာရအလုရှင်နဲ့အလုသမားပြဿနာအများကြီးရှိတယ်မပြူတာဟုတ်မလား誒မမအေးရှိတယ်ထားကြောင်ကလေးတွေကအလှဲ့ကြတရားစခန်းဝင်ခိုင်းဝင်ခိုင်းတာအလကားခိုင်းတာမဟုတ်ဘူးကလေးတွေလိမ်မာယဉ်ကျေးလေးလေးဟောဒီဘက်ကအလုရှင်မှလည်းပဲဆုံးမသွန်ညရတာတတားလေးလေးသူတို့မှအကုတုကင်းလေးလေးသူတို့ဖြစ်တာပေါ့ဟုတ်မလား誒

大家哦အသည့်တွေအလိမ္မာတွေပြောင်းပြန်စင်ကျင်လိုက်တာဆရာတကက်ကူဆရာနဲ့တပြီအလုရှင်နဲ့အလုတော်မအလုံးကိုညဉ့်ညွတ်ညတာအောင်မြင်တဲ့လောကကြီးဖြစ်စင်ချင်လို့ခြေဆုဆက်တယ်လို့မှတ်ပါရှင်ကောင်းရှင်လားအလုံးတော့ဘောက်ပါလေဟေးဟေးဒါကြောင့်မလို့ဟိုမှအစတည်းကလာတော့ငါပဲလမ်းကလာအဖေကိုတတ်ပြီးတော့ပြန်တော့စော်ကားပြီးတော့ဘယ်ကိုပြန်ဒါကြောင့်အလင်းကလာအမောင်ရွာတွားရှာသူလဲတယောက်ပဲဒီလိုလူမျိုးတွေမရှိဘူးလားဟေး အားတကြွကြရလဲလာတော့ငါဘဲကလာအလဲငါလာဘဲကလာကိုက်ပြန်တယ်လဲဘဲကပြန်အဲအရှင်သာရိပုတ္တရာတို့လိုအရှင်မောကလန်တို့လိုဟဲ့လားရချမ်းသာလိုက်တာကလည်းជីကြီးတဲ့အပြူကြီးတကယ့်ကိုလူပြိုကြီးတွေပဲဗျာနောက်တော့တရားတို့တရားမြတ်ကိုရပြီးတော့မှတကယ့်เอก ान्त ဝကမဟာတဝကဂိုက်တီဖြစ်သွားကြတာ ချမ်းသာတာလည်းကြီးကြီးတဲ့လောကီစည်းစိမ်ဥစ္စာလည်းပြည့်စုံလို့တော့လို့လောကုတ္တရာရေရမှာလည်းပြည့်စုံလို့တော့တဲ့ဖရာတရာတန်ခါနဲ့လည်းမြဲတယ်ဖရာလည်းတဲတယ်ကြောက်လည်းစောက်တယ်သားလည်းရှင်တယ်သတိလည်းကုတောကောင်းမှုတွေလွတ်တယ်ပရိဒတ်လည်းလွတ်တယ်အဲဒီပင်တော်ကခန္ဓာပေါ်လေညာရအောင်လွတ်တယ်ဆိုရက်ကလာတော့ကလည်းဘဲကလာအိုးဘဝမှာမတောက်မတမကြောက်မကြဆိုရက်ကအလင်းကလာလာပေါ့ เพราะบลายไก่ဒီဘွားကျရဲ့လဲခန္ဓာဉာဏ်ရောက်ไก่ဓာတ်ນະတီလာตมระအပြင်းမခန္ဓာဘောဉာဏ်ရောက်တယ်သစ္စာတရားကိုနာချမှတ်တာปွားများอัตตก็เบယ်กูเปลี่ยนน่ะอ้าเนี่ยลาตรงง่ะเบကลาไก่เปลี่ยนแล้วเบကูเปลี่ยนอ๋อเดี๋ยวหลุนမျိုးนี่โลกมาไม่ชุลาชีลาฮะだจามึนขว้จาติบาหลุเลียเปกโกเลမျိုးဟုတ်ล่ะฮะเอ๊ะไอ้ธรรมะยกิรติเน3 5หยุดတော့ပုက္ကိုဟေးติเน3 5 နှစ်နဲ့လေးကမြတ်တော်ဘုက္ကိုနှစ်နဲ့လေးကမြတ်တော်ဘုက္ကိုတက်နဲ့သုံးကမြတ်တော်နှစ်နဲ့လေးကမြတ်တော်ကိုခိုင်းဒါကြောင့်ဒီကနေ့တရားကိုနာရငါသည်ရုတ်တော်ទူလာမြတ်တော်ទူလာကွက်ကိုနာရရမယ်ခိုင်းရုတ်တော်သူဖြစ်ရင်လည်းပဲရုတ်တော်သူကိုနှုတ်ငါမြတ်တော်သူတွေဖြစ်အောင်ဆက်จุษาမယ်ဒီစိတ်ကလေးပြောင်းလိုက်ပါရုတ်တော်သူမဖြစ်အောင်နှုတ်လိုက်ဟောမြတ်တော်သူတွေဖြစ်အောင်ဆက်จุษาရှင်းလား ဒါကြောင့်န <laughs> ှုတ်တဲ့နာကိုနှုတ်ဆက်တဲ့နာကိုဆက်နှုတ်တဲ့နာကိုနှုတ်ဆက်တဲ့နာကိုဆက်နှုတ်သည်ဆက်သည်နှုတ်ဆက်ခဲ့ပါသည်တရားသိမ့်တယ်လို့နှုတ်ဆက်နေတာတရားနှာခမ်းသက်နေပြီဒါနှုတ်ဆက်နေတာဟုတ်မလားဟေးဒါမြအ hluk ကအမှုမရကြကဲရုတ်တော့လျှာကိုမလိုရမလဲနှုတ်မြင့်မြတ်တော့လျှာကိုဆက်အမောင်လျှာကိုနှုတ်၍အလဲလျှာကိုဆက်ပါ အလင်းလန်းကိုဆက်ချင်လဲခန္ဓာပေါ်ဗာရအောင်လို့အေးဒါကြောင့်မလို့နှိဆက်ခံရတဲ့ခန္ဓာကြီးကဗာတ္တဆာသတိရဉာဏ်ကသေသွားတဲ့ကိလေသာနဲ့အမှောင်လန်းကတမှုတရားသစ္စာတမှုတရားတို့ရဲ့ချုပ်ရခြင်းညာကဟောနေရတ္တသစ္စာနိဗ္ဗာန်သာတခြားလားအလင်းလန်းလာရဲ့အေးဒါကြောင့်ဒုထ္တရောကောင်းနေအလင်းလန်းကိုပြန်တန်းနိုင်တော့ ตัวเราก็ยระณาอริยะอสิจิติဖြစ်จะบะสิโลไตตวยินนายเส้ตัวโลตรวจเจ้าอู้ซุบยาแกกะดิเกดิบอญิโดตุ๋ดั้นมุอซุซุตเวยิเสดตงฉาอเหมตันเปเวจาจะยออ Amen. Mm -hmm.